သာကောင်းလို့ဒီသူရှင်ရဲ့နတ်ရှင်ရဲ့မဲရှင်ရဲ့မှာလွတ်မြောက်၏သူနဲ့နိဗ္ဗာန်သုံးဌာန်သောချမ်းသာကိုလူရနိုင်ကြပါစေအတွက်ဓမ္မသဘင်ရှင်ရင်ကျင့်ပါပြီးမြတ်သောဓမ္မဒါနကောင်းမှုအထူးကိုပြုကြရအခါတည်းနဲ့ယရဏမြတ်သုံးပါးမိပါဆရာတမားလူအားသာဝယူကျူလက်ဆုံးမူကရှစ်ခုပူဇော်ပုညမံလျောက်ကတော်ကြရရဲ့ကောင်းမှုကံစေတနာတက်သည့်အရှင်အဟုန်လို့ချောင်းအလိုမရှိအပ်တဲ့အနိဋ္ဌဗေဒံယမံခန့်သိကင်းလွန်ငြိမ်းကြဂုဏ်ဤသာဖြစ်၍တောင့်ထင်းတိလဌာနတာကြီးပါရမီပုလိုမြင်ယူပဲဘဝတူတူနဲ့မဂ္ဂုဏ်နိဗ္ဗာန်ရလွဲကြသည်ဖြစ်ကြပါသည်အဟံဗန္ဒီဟိတရဏိနတဟအာဇေဝဓမ္မကတိလံသမာတိယာမိအရှင်ဘယဘယမိရာတိဘယတေယတန်သာရတနာမြတ်သုံးပါးကိုသင်ရဲ့ကင်းပြောက်ချမ်းသာရအောင်တောက်လျှောက်တတ်သောကိုဝေယဟု၍အတတ်ထက်ဆုံးမိဝေစိကသိမှတ်ပါသည်ဖျာရှင်းပါတော်အာဇီဝသီလတော်မြတ်ကိုလည်းကောင်းစွာဆောက်တည်ပါလိမ့်ဗျာအယတ်ဆင်းမြေနာ၌ရှိရကုန်သောအနန္တသစ္စာဝလာနိအနန္တများစွာသတ္တဝါလူနာဗြဟ္မာပေါင်းတို့သည်ဘေယံခတ်သိဘေယံခတ်သိငြိမ်းကြပါစေငြိမ်းကြပါစေသောတာခတ်သိသောတာခတ်သိငြိမ်းကြပါစေငြိမ်းကြပါစေသင်ရဲ့ခတ်သိသင်ရဲ့ခတ်သိငြိမ်းကြပါစေငြိမ်းကြပါစေအောင်ယူလူရစန္ဒအောင်ယူလူရစန္ဒဤဝ၍ဤဝ၍နှလုံးစိတ်ဝမ်းဣဉ္ဇဉ္ဇပါစေ ဣတံမေဘုံဉ္ဇံ အတဝက္ခယ သဟံဟောတု ဣတံမေသီလံ နိဗ္ဗာနတ္တ ပိဉ္ဇယော ဟောတု အပ္ပမဒိနတ္တံပါတိထံအဲ့ဒါမဲ့တက်တာလို့ပြောထင်ကြနော်လူနိုင်ဒီမနေ့ဖွေခိုင်မှာဒီနေ့အောက်ချတာရပြီနော်တက်တာလို့ပြောထင်ကြပြီနော ဘုရားဖြစ်ပြီးတဲ့နောက်တဲ့အမှန်ဥဆုံးစိတ်တော်ကဥရန်ကြည့်ပြီးတဲ့အခါဘုရားရှင်ဒီခொနည်းပံလုံးဘောဓိပင်ကြီးမှာဖော်ဝင်စားတော်မူခဲ့တယ်သူသိရတယ်ခொနည်းလုံးလုံးနော်အဲဘုရားထမ်းထုတ်တဲ့အခါမှာတဲ့ဒါမင်းကိုဆက်ပြီးခေါ်တာဆက်ကြောင်လာဂရေပေါင်းတသိန်းတတ်တော်အားလို့နည်းနည်းသိပြီးတော့မှာတတ်တော်အားလို့ရဆင်းရဲခြင်းအကြောင်းကိုဘုရားရှာတာနော်အကြောင်းရင်းကတော့ဘူလနဲ့ဖြာအဝိဇ္ဇာနဲ့ဒါနာ။ဒီအကြောင်းဆိုရင်အယူလည်းအကုန်ချုပ်တယ်တဲ့အဝိဇ္ဇာချုပ်အကုန်ချုပ်သွားတာပဲ
ဘာကြောင့်ဒီအောင်ရှားလဲဆိုတော့အလောင်းတော်ဘုရားနမိတ်လေးပါးမြင်ခဲ့တာသာတာပဲဘုရားမြင်ခဲ့တာလေနမိတ်လေးပါးလို့သက္ကံမှာဖြစ်တဲ့တောင်းမှာပဲဘုရားဖြစ်မြဲဆင်းဆင်းတောင်းမှာပဲငါးပါးဥက္ကမဂုံတွေကအဖေကြီးကတော့မထွက်နိုင်အောင်လို့ဝိုင်းရံထားတာကြောင့်တဲ့အလောင်းတော်28နှစ်ဒီမှာတောထက်ကိုစိတ်ကူးမပေါ်ဘူးအဲနောက်နှစ်တည်းဟာလေးလတကြီးဘလောက်တည်းလေးလပါနော်နမိတ်လေးပါးပြတယ်တဲ့အလုံးကြောင်းဦးတယ်သူဦးရဲ့သူနာရဲ့သူဒီရဟန်းတော်ပြတဲ့ခါမှာပထမစမြင်ကစားကဒီရုံမင်းရွတ်သွားနေတဲ့အဖိုးအကြီးပြတယ်အဲ့တော့အလုံးတော်မမြင်ဘူးတဲ့မောင်တန်တာဘာကဘယ်လိုပုံကိုလဲမေးရတယ်အရှင်သာဒီခန္ဓာအိန္ဒိယအဲ့လိုဦးမင်းရွတ်တော်ရောက်မှာပါတစ်ချက်ပဲပြောလိုက်တယ်တဲ့အလုံးတော်ကဉာဏ်ကြီးပြီးသားလေအဲ့မှာတောင်းဆောက်ဥရင်းစင်းရမြင်သွားတာလေးလာလုံးမှာတဲ့သူမှတ်ဉာဏ်ရတတိပဌာန်းမှာပါပါလေမိမိကိုကြည့်လဲပဲစိတ်နဲ့ကြည့်တာပြောတာနော်မှန်ထောင်တယ်လို့ကြည့်လိုက်တွေးလိုက်နေပဲတဲ့လက်တဲ့ဘုံရမထားပဲနဲ့အဖိုးကြီးဖြစ်တဲ့ဒီစင်နေတယ်နှလုံးပင်နေခွာတယ်ဘဏ္ဍာကြည့်လိုက်လဲပဲလာလာရမထားဘူးအဖွားကြီးဖြစ်တဲ့အခါအဖွားကြီးဖြစ်တဲ့ဉာဏ်နဲ့ဆက်ပြီးတော့ဆင်ခြင်တယ်ဇလုံးပြည့်တယ်အဲစကားပြောရင်လည်းအပြန်လာဘုရားသူတော်အဖွားကြီးပုံရင်းစေအောင်ဆင်ခြင်တယ်အဲသာမကြတော့ခြင်းချင်းလေးပဲရေးထားပါလေမိမိရဲ့လူဘာရဲ့မိမိလူဘာရဲ့ပြန်ပြောအောင်နော်မိမိရဲ့သတိပဋ္ဌာန်မှာရေးထားတာတွေ့ရတာเนาะဘုရားဟောတော်မူတာပြန်အဲ့တော့သင်္ကေတတဲ့အခါမှာပြောကျင်တာဗာလဲဆိုတော့စဉ်ဆက်မပြတ်နှလုံးပင်တာလို့ပြောကျင်တာပြန်ပြောကြည့်ပါဦးစဉ်ဆက်မပြတ်နှလုံးပင်တာเนาะဒီနှလုံးသွင်းเนี่ยသိထားဖို့ကဘုရားတို့ဒီပြီးတံပြီးနေပြီးအောင်မို့ဘူးဒီတက်ဒီကိန်းနေလို့မှတ်တာမင်းပါးကိန်းတာလေအဲ့ဒီကိန်းတော့မြေကြီးအမြင်နဲ့နားကြားနဲ့မနှောတိတွေးကြပါနှုတ်သိက်ကဆက်ပြီးတော့နှလုံးသွင်းတာပါပဲပြေထုတဲ့အခါမှာမြင်နာကတော့လှလာမြင်ရတယ်လူကလည်းမြင်ရတယ်နှုတ်သိက်ကဘုရားပြီးဒီတောင်ကညံဆိုပညာမဲ့ကိုညွှန်ပါပါတယ်အဲ့ပညာလေးနဲ့ကြည့်တဲ့အခါမှာအော်ရှေ့မှာတကယ်ဖြစ်ပါဘူးဟိုရင်းစင်းရဲ့ကိုဆက်ပြီးနှလုံးသွင်းလိုက်တာလို့မှတ်ကြပါမြင်တာတော့တူတူပဲဆက်ပြီးနှလုံးသွင်းတာတူပါမလားတူအဓိကအချက်နော်ဒါကဒီကိန်းတော့ပြုံးလို့ကောင်းပါလားတိပိကြံပေးရင်ဟန်ပြောမှုဘူးတက်တိမျိုးစိကိန်းတယ်လို့ကလားအလေးလေးမရှင်းရှင်းအောင်လို့သင်ထားမှရမယ်နော်ဒီတဲ့တော့ဆိုဘုရားကြီးရှိတော့ကဘုရားဆရာမေးဖြေဆိုဘုရားကလေးတို့လည်းဖတ်ဖို့လိမ့်မယ်နော်ဘာဖြစ်ရမနှံဖြေတတ်တာဘုရားလည်းပြေတာ။အဲစပြီးတော့ဟောတဲ့မေကွန်းကတဲ့ခင်ဗျာတဲ့မေကွန်းကအသံညာနောဘုရားလားတဏ္ဏနောဘုရားလို့မေးပါလေခင်ဗျာတဲ့ညာနောတဏ္ဏနောဘုရားလား။အဲရလေဘုရားကပြေတော့ဒီမေကွန်းကမေကွန်းအဟောင်းကြီးများတယ်ဟုတ်လားမေးဘူးလေမေးဘူးအဟောင်းကြီးတဲ့ပြည့်ကျမ်းမှာရှိဖို့ပြောလိုက်တယ်နော်အဲ့ရအဖြစ်နဲ့ဒီစိတ်ဆန္ဒတွေဘုရားရှင်ကောင်းတာတည်တယ်အဲ့စိတ်ဆန္ဒ90ပါးကိုဘုရားရှင်ကဖွဲ့ပြထားတာဝေနာတိတင်ညာတိတင်ညာလာတာစိတ်တစ်ချက်ပေါ်စိတ်ဆန္ဒရသဘောင်းနဲ့ပါလာပြီးသားမှတ်ထားနော်တနေ့မီလဲပဲစိတ်တစ်ချက်တိလိုက်တယ်ဆိုရင်စိတ်ဆန္ဒတွေတွေ့ရပါလာပဲအကုန်လုံးတူတူအဲဘာကွာလဲဆိုတော့သင်္ခါရ90မှာအလင်းတအမုံတအကုသိုလ်ကုသိုလ်စေတသိက်အဲ့တည်းရငုတ်တာပေါ်တာကွာလေပြိဿာနေဆိုလို့ရှိရင်အမောင်ကအားများတယ်အလင်းကငုတ်တယ်တတိမတူတယ်နော်အဲ့နည်းနည်းလေးဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကရုပ်လက္ခဏာကောင်းတဲ့ပုဂ္ဂိုလ်ကအလင်းကညာနှုံးများတယ်အမောင်ကနည်းပါတယ်အချို့သာကွာလေတဲ့ဒါဘုရားညံတော်ကြီးဟာတဲ့သင်္ခါရ90ထဲမှာအကုသို့ကုသို့ဖွဲ့ထားနိုင်သေးတယ်အကုသို့ကအမောင်းအုပ်စုသိမှရှင်တဲ့အမောင်းအုပ်စု
မကပညာဉာဏ်ကသိမှရှိတဲ့အလေးမထားရမယ်နော်။ဟုတ်ပြီ။အဲ့တော့ဖြေပါလေ။သိမှတဲ့ဉာဏ်တော်ဆိုတာတည့်ရအဖြစ်သိမှရှိတဲ့ပညာစိတ်သိကိုတည့်ရယူတာပါ။အဲ့တော့ပညာစိတ်သိဟာတည့်ရအဖြစ်ဉာဏ်တော်အလေးကြီးပဲ။ဘုရားကျတော့အမောင်းတလုံးဝကင်းစင်တယ်တက်တည်လည်းမရှိတော့ဘူး။အမောင်းတက်တည်လည်းမရှိတော့သူမရှိနေတော့လည်းနာ။အပညာစေတိတ်ကိုတည့်ရအဖြစ်တိုက်ပြီးတဲ့ဉာဏ်တော်လို့ခေါ်တာပါတဲ့အဖြစ်ကသို့တော်တဲ့အဲ့စေတိတ်ကစိတ်ကိုမိထားပေါင်းမိထားလေငါစိတ်ကတည်းကရုပ်ကိုမိရကြတယ်စိတ်ကပေါင်းမိတာလေအဲ့တော့တွေးသမျှဉာဏ်များအားလုံးပဲတဲ့ပြီးပြီးအောင်မဟုတ်ဘူးပဲတဲ့တွေးသားချင်းရုပ်မှာပေါ့နော်တဏ္ဍာမှာတတိမျိုးကြီးဂိမ်းနေတတိဂိမ်းနေအတ္တိကိန်းနေတဲ့နေရာမှာပဲတင်ထားတာမဟုတ်ဘူးပဲကတ်ထားတာမဟုတ်ဘူးစိတ်ပြန်ပြီးကိန်းသွားတာလိုကိန်းတာလေမနနာနေရာခက်တာနော်ဒီသိတာမှသိပြီးတော့ကိန်းသွားတာလို့ပြရတယ်အဲဒီခေတ်တော့အမနနာလည်းလည်းဆိုရင်ရှင်းတော့တော့ခက်တယ်ကိစ္စအဲ့တော့အဲဒီအမင်းရှိတယ်ဥမာအားဖြင့်နဲ့နတ်နာတုံးနဲ့အနက်ဖွဲလို့မရတဲ့သိမ့်ပြန်ကျင်းတာလို့သူပြတော့ရှင်းတော့ဆိုတော်တော်နားလည်ခင်မဲ့လို့အဒီမဲ့ခင်တော့ဘုရားတို့သိမ့်ပြန်ပညာထွန်းကားလာတော့နားလည်ပြန်သွားပြီအနည်းလည်းပြောဦးတယ်နော်အနာဂတ်ကိုမြင်ရတဲ့ဉာဏ်တာချင်းမြင်ကြီးနေရအနာဂတ်ကိုဟောကိထုတ်ထားတဲ့အနာဂတ်ကိုကြမ်းတာသူဆရာသမားကြီးမှတ်ရဟောတာမှတ်ရကုန်တယ်ဒီနှစ်ပေါင်းတန်တန်အနာတက်ကလေးနှစ်ပေါင်း1500ဒီဘက်မှာသောတာပန်ညာကောင်းကင်ရံကျင်းတဲ့မိကများလိမ့်မယ်လို့ဟောထုတ်ခဲ့တာ1560ရှိပါပြီ။အဲဘာကြောင့်လဲဆိုတော့သိပ္ပံပညာကထုံးကားတော့ဘုရားဟုတ်ချင့်ကြပြီးတော့အနိကတက်တည်ပြနေတာ။ဆိုတော့သတ္တပစ္စာတွေလည်းတဘာတရားတွေအမှန်ကိုဖော်ထုတ်တာ။အဲရတဲ့ပစ္စာကအမှန်တရားကိုဘုရားဖော်ထုတ်တော့လမ်းကြောင်းတူနေတယ်။ဆိုတော့ဘုရားရှိသိပ္ပံနာပဋ္ဌာန်နော်။အဲတော့ဒီဘက်ခင်မှာဘုန်းတို့သိကူးတဲ့ခါမှာတတိကိမုံလေးညာဖုံးလေးတွေပေါ်မှာဘုရားပြလို့ပါဦးလားမင်းဟောရတာသိကံတဘောကရစ်စစ်တက်တယ်အတ္တိအတားထိုးဒီမှာပြတော့တစ်ခါမှာကြိတိရှိတယ်တစ်ချက်ပေါ်လိုက်လောင်ပါလိုက်ဆုံးပါလိုက်ဒါအတ္တိအတားထိုးပေါ်လိုက်ထုတ်သိမ်းသွားလိုက်အတ္တိအတားထိုးတာဓမ္မစရာဖိယတိစားရှင်းပြသွားတယ်နော်ဘီလုံးထဲမှာကြည့်ကြွယ်ရစ်စစ်တက်ဘလောက်အကျင့်ပြတ်တယ်တစ္ဆက်ကြတယ်ဘလောက်ပြတ်တယ်ဆိုတော့အကျင့်50အတိအတိလောင်လောင်အဲ့တည်းမှတ်ကြလို့အမိရှိတော့မှန်သွားပြီနော်အဲ့တော့တခါအာယုကထိတွေ့တဲ့အခါမျက်စိမှအစင်းတက်ရင်ဘုံရပြတ်ပြီးသွားပေါင်းတယ်ပြတ်တဲ့နေရာမှာပြုတဲ့ကံကြောင့်အတိထိုက်ပြီးတာထပ်ပေါ်လာတယ်အဲ့တော့မြင်ပြီးလည်းပဲပေါ်တဲ့ဒီကအာယုဖွက်လိုက်တယ်ဗျာတဲ့ဘုရားဟောတဲ့အမှန်တန်ဝေးတဲ့ကအာယုံလေးဖိတ်ယူပြသနိုင်အနောဘုံလေးနော်ဖောက်ပွက်လိုက်တာကြောင့်မလို့တဲ့မှန်မှအရေးထင်တယ်မဟုတ်ဆိုရမရှိပြန်မှန်မှအရေးထင်တယ်ကျတူတံပြောပါအောင်မှန်ပါဘုရားတို့ရဲ့မှန်လေးထောင်းလိုက်အေးလာမထင်ဘူးလားဟိုပြေးတယ်မပြောဘူးနော်ဖောက်ပွက်တာသိကပြေးတယ်ထင်မှန်ပဲကြည့်ရမလို့အာရုံဖောက်ပွက်လိုက်တာအမှန်မှအေးလက်တယ်လို့ထင်တာတဲ့ဒါမဟုတ်ဆိုရင်အမိရှိတဲ့စကားဖွဲ့တာကတော့မင်းကဆိုပါရဲ့ဒါနဲ့အကြမနောမှာဖွဲ့သည်အာဘောဖွဲ့တဲ့အာကောင်းကောင်းဖွဲ့တဲ့အာကြောင့်လာဘူးကခင်ရလေအမှန်ဝေးတဲ့ရကအာရုံနဲ့ဆက်ယူစမ်းနေနေဟောတာတော့ဒီမှာကိုသုံးချက်ပေါင်းလိုက်ဒီပုံလေးထုတ်ရတာအဲ့ကြောင့်ကတော့မန္တေဆိုပါရဲ့ရှင်းပြတာရက်စင်းတဲ့ဒူစားကိုလက်တည်ပြတယ်နော်အဲ့တော့ဖွဲ့အားဖွဲ့အားရှိတယ်။အဲဒီဘက်ခင်ကြတော့ဘုရားဘလို့နားလည်မယ်ဆိုတော့အင်တာနက်ဖမ်းလို့ဖြစ်နေတာ။ဘုရားသားကြီးပေါ့နော်။ဖုန်းလေးတွေကလိုင်းကြိုင်နေသွားမြန်မာနိုင်ငံမှာလည်းကြိုင်နေသွားပြီနော်။ဒါနဲ့ချိန်ထားတော့ကိုလိုင်းနဲ့လိုင်းတွေလည်းလူစီအဝိုင်းလေးလည်းမလာဘူးလား။ဒါဆွဲအားဆွဲတယ်ပေါ့နော်။ဖွဲ့အားပြီတော့မှပြည်စလေးကလာစုပုံလေးလာပေါ့။ဟုတ်လဲမလား။နာနာဆွဲတော့ပုံလေးတက်တကဘုရားဇလန်းလိုဖြစ်သွားတာအကျိတဲ့ဇလန်းလေးကိုဘုလို့တူရဒီတလုံးလုပ်ပြီးတော့မမူကြီးကထမတင်းထားလို့မရဘူးလားအဲအဲ့လားတူတူပဲဟုတ်လဲမလား
အဲ့ဒီမြတ်ကျန်သမ ्या အားမပြီးအောင်မို့စိတ်ပြီးတော့အသေးသားချင်းမကင်းနေရတခိဏပြောလို့ကောင်းပြီနော်မောင်လေးတက်ထဲမှာစိတ်ပြီးတော့တိမ့်တာဆိုကင်းတာရှင်းတော့အနိကဆိုနတ်နာတို့နဲ့အညာဖဲမရသလိုလို့အနိကဆိုရတာတကယ်အဲ့နေရာလေးကခက်တယ်အဲ့ဒီကင်းမှုကင်းကြီးဟာစိတ်ပြန်ပြီးကင်းပါတယ်လို့ပဲပြတယ်ပါဠိလိုဖြာပြီးတာလို့ဟောပဲခဲ့တယ်အနတ်နာတို့နဲ့ဖဲမရသလိုလို့ပြတယ်ဒီခေတ်တော့မမလီကန်ထဲမှာဒေါင်းလုံးလို့ဒီတိန်းထားလို့ဖြစ်နေတာလို့နားလည်ရမှာဟုတ်ပေါ့လားအတူရအတာရှင်းနေကြည့်အောင်ဆင်းငယ်ရှင်နေခင်းတာတဲ့ကြာကြာနှလုံးသွင်းတဲ့အရာတမျိုးရောကြာကြာတွေးရင်အတူရဒီအတာဟိုရှင်းနေကြည့်အောင်စိတ်မိခင်းတော့တာပါအောင်လဲဆိုတော့သိမ့်မယ်ပြင်တာပါတယ်ငယ်တဲ့ခါတွေးရအာကောင်းတော့ဟာတဲ့ပတ်လိုက်ဖြေတာပြန်ပြီးတော့အစားထိုးပြီးပြေပိုးလို့ရှိရင်အသားဖြစ်တယ်အဲ့အတာနဲ့ရှင်းနေကြည့်အောင်လောင်ထားတာအတက်ကြီးတဲ့ခါကျတော့အပေါ်ရံသွေးကြီးကုန်သွားတော့ရှင်ကြီးအရေးပြောပြီးတော့တွေ့ပြန်ဖြစ်တယ်အဲအဲ့မငယ်ငယ်တုန်းကလောက်တဲ့တက်ပြီးပြန်ပေါ်လာတာအတက်90 80လောက်ဆိုရင်ငယ်ပေးနေပြန်ပေါ်လာတာဒါပေါ်နော်တောင်းလေးတွေစကြတာကြီးမှဝတ်တက်ပေါက်စားငယ်လေးတွေပြန်ပေါ်ကြတာဟုတ်ဘုန်းတို့ဆရာကြီးပြောဦးတယ်80မှာညမယ်ကြီးတော်ရထားပြီးတော့ဒီတောင်းတော့မှစိုက်တယ်ပြောပြီးညမယ်ကြီးထားကြည့်တာမပြောခင်သွားကြည့်တာအဲချောကြလိမ့်သွားတော့ဝိပ္ပိကောက်ကြတာဒါပေမဲ့ဘာလို့ဖြစ်တာပြန်အေးกว่าငါတိနေငယ်စိတ်တွေပြန်ပေါ်နေတာနေ့တည်းမှာစဉ်းစားမကိန်းထားတာတွေးပြန်ဖြစ်တော့အဲ့မှာတက်တီတွေပြန်ပါလာတာညလဲမလားဒါတော့သိပြန်လို့ကအုံနောက်တင်တင်တာမဟုတ်ဘူးဒီလိုလုံးကိန်းတာအမှန်အမှန်ပေါ်တည်နေဆိုတော့အသေးအစားလေးတဲ့ကံမှာနေနေငါမှတ်တည်ရတာဒီပိုင်ရှင်ကတော့အသေးပိုင်ရှင်ကအဲ့မေကောင်းတဲ့နှာခေါင်းရှိတဲ့ခြေလေးတောက်တယ်အသားနည်းနည်းမင်းတဲ့ယောဂအရှင်ယောဂအတေကအသားဖြူတယ်နှာခေါင်းမရှိဘူးခြေလေးမတောက်တတ်ဘူးအတေကပုံတော့လဲလဲရတာဘူးအပြတ်အတေပြန်လဲပြေးသွားရောနှာခေါင်းမလေးတွေရေးပေါက်လာအသားလည်းညူလိုက်လာတယ်ခြေလေးတောက်ချင်းတွေပေါက်လာတယ်အောင်းအောင်စရာဖြစ်တာအနှလုံးသားလဲတဲ့ပုံလည်းအဲ့လိုပဲအာကစားသမန်းနဲ့ဂိတက်ပြင်းရဲ့ကြောက်တယ်အဲ့ရတော့ယောဂန်တရားကြည့်တတ်ပြန်ရစီ။သုံးသပ်လိုက်လဲပြီးတော့အာသဝါဒနာပါလာ။အဲ့ဒီပြောင်းတာ။နောက်ဖုံးတော်ကြီးနဲ့ကိုရိအစာရင်အတွေ့အကြုံပေါက်တော့ဆေးဟုတ်တယ်။အတွေ့အကြုံတွင်းရတာ။ယောဂန်ကိုရောငလေးတွေတွေ့ပြီးတော့ကိုရောငလေးတွေတွေ့တယ်တွင်းရတာ။ဒီကောင်းတော့တော်ကြီးကတရားသမားရုပ်ရှင်ဆိုဝါဒနာတော့မပါဘူး။ဘလုံးဆိုဝေးရောပေါ့။အနေနဲ့ကောင်းတာဘလုံးမကြည့်ရှင်နေတဲ့။အဲ့ဒါမှကိုရာလေးဘလုံးမကြည့်တာအတေပေါ်ခုခုကြည့်တာအမှန်ဖြစ်နေတာနော်အဲ့တော့ဝိသမျက်ကျွန်ရဲ့အားလုံးကပြေးပြောင်းမဟုတ်ဘူးအဝိသာချင်းမှာတက်တည်ငိမ့်နေဆိုတာတော့လက်ခံနိုင်မှုလို့ဒါကိုယုံကြည်မှုလို့လည်းသုံးလို့သုံးရမလဲပါဠိလိုတတ်တာတရားပေါ့ဘုရားဟောတဲ့ဒီကအစ်စ်အမှန်တပည့်ကြအမှန်တရားကိုယုံကြည်ရင်နဲ့ကျင့်တယ်လဲမှန်သွားရင်သံသရာထွက်နိုင်ဟုတ်ပါလားအနည်းမျိုးကအလောကကြီးချုပ်ခံမှာပါတယ်နော်တရဖရလက်ထက်ကလေးကမြေဦးကိုသူကဖရကိုရှောက်ပြတယ်ဗျာတန္တရာဝေယောဂကြီးကိုဘာနဲ့ပြုလုပ်ရမလဲဆိုတော့တတ္တန်တရားဆိုတာဖရဟောတဲ့တရားအစ်စ်မှန်ကြီးကလက်ခံယုံကြည်နိုင်တဲ့အင်အားရှိပြီဆိုရင်အဲ့ပုဂ္ဂိုလ်ကလမ်းပေါက်ပါတယ်ယုံမှကျင့်ပါဦးကျင့်တကယ်ထပ်လာရမှာပေါ့ဟုတ်ပါယုံကြည်မှုတွေလွဲနေမယ်ဆိုရင်နော်လမ်းလွဲနေရောက်ပါမလားပုဂ္ဂိုလ်ပြန်စင်းစားတော့အားလုံးကယုံကြည်မှုတွေရှိနေကြတယ်တက်တော့မတူကြဘူးဘုနက္ခရလေးဆိုရင်ပြီးပါရေးဆိုရင်နက္ခမတယ်ပဲယုံတယ်ဘာလို့လဲနက္ခမတယ်ပဲခကြီးရှင်နက်ပြန်သွားပူတော့ကြတာယုံကြည်မှန်လားဆိုတော့အဲ့ဆိုင်တဲ့အခါနက္ခမလည်းထင်တာပေါ့အဲ့ပုဂ္ဂိုလ်ကဘယ်လိုမှတင်လို့မရဘူးပဒနာလည်းဝေရောပဲဟုတ်ပါလားသူယုံကြည်နေတာကိုကျွအိနေစေအင်းရောဖဲမှချမ်းတယ်မထင်ဘူး။မဆွဲရရင်မမီးမလဲဖြစ်ပြီးတော့ဒီလိုကြမ်းမယ်ထင်တာ။အယုံကြည်မှုပဲ။ဟုတ်ပါရဲ့လား။နည်းလေတယ်နော်။ဒါကိုယ်ကိုယ်လည်းပြန်ကြည့်တော့ယုံကြည်မှုတွေရှိတယ်။အဲ့ဒါမြန်မှယုံမှဆိုတဲ့စကားလည်းရှိတယ်။လက်တွေမှယုံတယ်ဆိုတဲ့စကားလည်းရှိတယ်နော်။အဲ့ဒါနဲ့ပတ်သက်လို့မိလိနဲ့မိကြီးကရှင်သာကိနောက်မိဘူး။ရှင်ဘုရားနဲ့ဘုရားရှိတော်ကိုရှင်ဘုရားဘယ်လိုလုပ်ယုံတာလဲ။အမြင်မှုပဲနဲ့တဲ့။သူပြောတယ်။အဲ့တော့ဘာပြန်မင်းနဲ့တင်းရဲ့ဘဝပြင်ပြင်နေရှိတာယုံလားဆိုတော့သူကဥကြောင်းကြောင်းဖြစ်နေတယ်။ယုံပါတယ်ဘုရားမြင်ဘူးလို့လားဆိုတော့လက်ခက်နေတယ်။
အမြင်ဘူးလို့မယုံဘူးလို့မရဘူးလေအဲဘယ်လိုလုပ်ယုံနိုင်လဲဆိုတော့သူပြန်ရှင်းပြတယ်အစဉ်အဆက်တက်တည်တာလည်းကြာရှိလို့ပါဘုရားမြင်တော့ဟုတ်လားခိုင်မှလည်းတက်တည်ရှိသောကြောင့်စိတ်ကယုံကြည်မှုလက်ခံလိုက်တာပြောတာဘုရားမြင်တာဟုတ်လားချုပ်ကိစ္စကဖျားမြင်တဲ့အမြင်သူမမြင်နိုင်ဘူးဟုတ်ပါလားတော့ခိုင်မှလည်းတက်တည်ရှိသောကြောင့်ယုံကြည်တယ်ဆိုရင်တော့သိလို့ရပြီဟုတ်ပါလားယုံမှကျင့်ကျင့်ယုံရထပ်ပေါ်မယ်တိုးယုံတိုးကြည့်လို့မြောက်မှနက်ပြီးရှိတာတပတ်တူနော်ဥလတ်တင်ရှိတော့ကအဲဥလတ်တင်ဟိုးတော့ရှိဘူးတဲ့အဲ့လိုကြောင်းသားနေရတဲ့သူစီတခါလာဦးတယ်တဲ့အဲ့ခင်ဗျာနက်ပြီးရှိတာယုံလားလို့လာမိတယ်တဲ့ဘာဒီနိုင်ကမယုံဘူးလို့ဖြေလိုက်တယ်ယုံတယ်ဆိုမှသူကဆက်တက်ချင်တာဘူးတဲ့ဘယုံကလေးကလူနဲ့တူတော့ဆက်ဆက်ပြင်းပြမရှိတော့အကြည့်ပြီးတော့လူလေးတို့တဲ့ဤသို့ဘောမှာသူကာယီလေးရှိပြလိုက်တယ်။ကာယီရှိတာရှိတယ်ပါရှိတယ်။ဒီကောင်းပြီလေမင်းတို့ဆုတ်သွားကွာတဲ့။တမင်လုံးကကြည့်ရင်မြင်ရပါမလား။မမြင်ရဘူးကမရှိဘူးပြောကွာတဲ့။အာအဲ့လိုမဟုတ်ဘူးကရှိတယ်။မမြင်နိုင်မရှိဘူးပြောရမှာလားတဲ့။အဲ့ဘုရားရှင်ကတကယ်မြင်ခဲ့လို့ဟောခဲ့လားတဲ့။သူတို့ကျင့်စဉ်တွေဘုရားပေးထားတာလေ။ဒုက္ကြည်ပြီတဲ့။တို့ကြည့်ရင်တကယ်မြင်ပါလိမ့်မယ်ဒီဘက်ဆိုရောကြည့်နေရှိသားမယ်ကြည့်ရင်တွေ့နေမှာပေါ့တော့ပေါ့လားညလေအခုကိုဒီမထမ်းမိတာမမြင်မဲယုံတယ်လေအများကြီးရှိတယ်စဉ်းစားစဉ်းစားဘုရားဘုရားပြင်ပြင်ရှိတာမယုံလားယုံတယ်ပကံခင်းရကေအနောဇာမင်းရှိတာယုံလားမြင်ဘူးလို့လားစဉ်းစားနော်အဲ့တော့တက်တည်ခိုင်မာတာဆက်ဆံရှိတယ်ယုံကြည်ရမှာပေါ့လည်းပဲတဲ့ဘုရားဟောတော်မူတာကယုံကြည်နိုင်တဲ့တက်အနိကတ်ဆုံးသူရထားတာပဲ။အမျိုးလေးကတ်ကြီးဆိုတည်ရနေပြီလေ။အဲ့ဒါနဲ့နဲ့ဖန်ရင်ကဘယ်တော့ဝင်ပြီးဒီမှာလည်းမပေါ်ဘူးလား။ကျန်းနေတဲ့ဘလုံးမလေးတွေဒီမှာလာပေါ်နေတယ်။အဲကြိတ်လို့ရှိရင်ဒေါလုံးတို့တိတ်တာပြန်ကြည့်လို့မရဘူးလား။ဟဲ့ဟုတ်ဒါဆိုရင်အလုံးကတွေးသမျှကျန်းသမျှအလုံးဟာပြီးပြောဟုတ်ပါမလား။အတွေ့အတိုင်းဒီမှာတက်ပြီးအိမ်နေဆိုတည်ကြမလား။အဲနောက်တစ်ခုထပ်ပြောမလို့။ဒီမင်းတို့ဆရာတို့ပြန်ယူတော့ဘွဲ့တိတ်ပေးတဲ့အခါတိပိတိကတရားလို့ပြောတယ်လို့ပြောတယ်ဒီတော့ဒီထားကြဒီတရားအဋ္ဌိပေကိုဘုန်းကြီးတို့ဤတဲ့ထားမှာအဲ့ရအဖြစ်ဓမ္မလို့ဆောင်းခြင်းလို့ခေါ်တယ်လို့ခေါ်တယ်ဆောင်းခြင်းဆောင်းခြင်းတော့တရားညီမြခြင်းကအောင်ရင်းနဲ့အဲ့တော့ဘိက္ခာသုံးကိုဆောင်းထားတော့အရှင်မြတ်ကြီးလို့ဒီပင်ရတယ်။အဲ့ဒါဖေရကြည့်လိုက်တော့ဒုက္ခနာအိမ်ကြီးကဗမာမှာဘိက္ခာဆောင်းကြီးကိုလွှဲထားတာလည်းမတွေ့ရဘူး။ဟန်းထားလည်းမတွေ့ရဘူး။အဲ့ဘိက္ခာသုံးကိုပြန်ချပြတာလည်းမဟုတ်ဘူးဒီ။သင်္သာနော်ဘလို့ဆောင်းတာလည်းမရမှာပေါ့။ယသိယမြင်နဲ့နာကြောင်ရွတ်တယ်။နှလုံးပြန်လာလို့ဒီ။ဘုံဝိကံထဲမှာတင်းထားတယ်လို့ပဲ။ကျင်းဖန်များစွာတဲ့။ဧဒဂါရှိတယ်။သမတရင်ထောင်ချပါတယ်။မလောက်ပဲခက်တဲ့သမတဖြစ်ဖြစ်တဲ့ကြည့်ပြီးတော့အိမ်မုန်းတထောင်တာညွတ်အရှမ်းစီမှုတွေမရောစီနဲ့အသွေးတိုင်းကြီးဆွဲသွားပြီတဲ့ရကူရပြန်ညွှတ်နေပေါ်တယ်။နောက်ဘုန်းကြီးလည်းအဲ့ဒါကိုစမ်းမှုတယ်။ဒီယဟန်ဖြစ်ခံက၅ဝါလောက်၃ဝါလောက်မှစာလိုက်ရမယ်ဆိုတော့အဲ့မှာတရားဆိုခက်တယ်အထောက်အကူတညာတော့ဒါပြောရတာပေါ့နော်တုတ်သိကျက်တော့ဘဝကြောင်းလာဖြစ်နေတော့တန်းကြီးမယ်လေဆိုပြီးတော့အမှန်ငါးသက်တုတ်ကိုသိပြီးရွတ်သွားတယ်မှတ်ထားတယ်နေ့ပေါ့နော်အကြိမ်မှတ်ထားတာမနန်းနန်းပဲရမရမစင်စားဘူးရွတ်တာရွတ်နေတာတွေ့ရနေရဘူးမမိုကန်ထဲမှာတင်းလို့ဝင်နေတာဘူးအမှန်အကြိမ်40ကျော်90လောက်ကြာတော့မြင့်တိမြင့်ပြောပြန်ရေးတာမကြည့်ဘဲနဲ့ပြန်ရေးတာအကုန်ကြီးကိုရတယ်အဲ့တော့အောင်းပါလားရမရမစင်စားဘူးနော်တင်ခံများကယွင်းယွင်းနဲ့ဝဲပါတဲ့အခါကျရင်ဝင်သွားတာဘလို့ပြန်ရင်လည်းရတယ်မအောင်းပါဘလို့ရပါလိမ့်မလဲပေါ့ဘယ်ဟုတ်မလဲတက်ပြီးပြင်သွားတာအဲ့ဒါကိုနေ့စဉ်မှမှညွတ်သွားရင်ခုချိန်ချီပေါ့တကယ်တကယ်ညွတ်မယ်ဆိုရင်ဘယ်ချိန်ပြန်ဖို့ရမယ်ဒါပေါ့လေတောင်ဆောင်ကြီးတွေပြောဦးလေမေတ္တာတို့ကြောင့်တော့ဝဲတဲ့တို့တွေကအင်းငယ်ညွတ်တော်မှတည့်တယ်ဟဲ့တင်ခံများကညွတ်တာအဘောလည်းတရားဝင်ရည်ရွဆိုးနှံနှံရည်ရွလားအင်းငယ်လေးကပေါ်ကြပဲအော်တိုထွက်လာပဲ
အရှင်မူရလည်းတည့်နေတာဘာလို့တက်ကြည့်ခင်းထားတာဟုတ်ပေါ့လားညလိုက်ပြီနော်အဲ့ဒါမြင်အသွေးတန်းရှင်ဒီမှာရပ်ဖတ်မှများသုံးသွင်းမှများရင်တက်ကြည့်မခင်းဘူးလားအဲ့ဒါဆောင်းထားတယ်ခေါ့လို့ခေါ့လေမြင်ကဆရာပြီးလို့ဆောင်းထားပုံကတိတ်တည်ကြတာ50နှစ်နဲ့မှဘိက္ခာသူမအကုန်လို့ညတာလုံးရတာနော်အသွေးတန်းရှင်ဒီမှာကျင်းတော့တာတောင်ဆရာကြီးတွေကဘုရားဟောတဲ့တုတ္တဗုဒ္ဓလို့နာမည်တက်တယ်ယောတရားအားလုံးကိုဆောင်းထားတဲ့ခန္ဓာအင်းကြီးကသုတဗုဒ္ဓလို့ခေါ်တယ်နော်ဗုဒ္ဓဉာဏ်ရဲ့မှတ်တမ်းတွေကိုဆောင်းထားတာ။အဲတော့သံဃာဘွဲ့မှာကြတော့တဲ့ဒီသာရုပ်သာမန်ဆရာကြီးတစ်ပါးကအကောင်းဆုံးဆရာကအပြင်ခဏသွားတယ်။တန်ရန်ငယ်ကြီးကတန်းကြတာ။ဒီတဲ့အစဉ်နဲ့ယွတ်တာတွေ့ပါတယ်ဘုရား။ရှင်သေးခုရပြပါဘုရားလို့တောင်းဆိုတယ်။ရှင်သေးကဘယ်လိုလဲလို့မေးပြီးတော့ကတဲ့တယ်မယူတာဘူးစနေမပေါ့နောက်ကနေအလေပြန်ဖောက်ရှေ့ပြန်ဖောက်ကြောင်ကြောင်ယူခိုင်းတာပေါ့နော်တောက်တုံလုံးပြောတာနော်ညပြောပြီးရပ်ပါမယ်ဗျာတဲ့ဒီနေ့မေးပြီးတော့ခုနကကွန်ပျူတာနဲ့ထည့်ထားတဲ့မိုဘိုင်းကနေထည့်ထားတာလို့ဒီလိုခေါ်ကြည့်တယ်လို့နော်အဲဆက်မနာဘလောက်ပါဗျာနောက်ပိုင်းကဘယ်တုတ်တန်မှာပါဗျာနောက်အပိုက်ရင်ကျန်တဲ့အပိုက်ရင်ဘလောက်မှရပ်ပါမယ်ဗျာအစမို့မေးတုတ်တန်ရဲ့အလေကဒါဒါမဲ့ပုံနေတာစိတ်နဲ့ပုံနေဘူးမနှောမပုံပုံနေတာဘူးအဲပြီးတော့ရွတ်သွားတာမျက်စိနဲ့ကြည့်ရတဲ့စိတ်ချပြီးတယ်ညမမနီကန်ထဲမှာထည့်ထားတာကိုယ်လည်းထိတ်ဖွင့်ကြည့်တယ်အခုတော့ခေါ်ကြည့်တယ်ဟုတ်ပါလားအကုန်ရှင်းရှင်းပေါ်လာတာဘူးအဲရွတ်ပြီးဆုံးတဲ့အခါအလဲဘက်ကအလဲဘက်ကဖခင်ဆင်းမနာဘလောက်ရှိပါမယ်ဖခင်ခန္ဓာမဲ့ဘလောက်ပါဖခင်လိုက်ရှာကြတာရွတ်သားပြန်တယ်ကျရှေးဘင်းကဘေတုတ္တံဗျာသမဏေဘလောက်ကိုရပ်ပါမယ်ဗျာခန္ဓာမေဘလောက်ပါဗျာဆိုဒိဋ္ဌာတအားတော်လားအဲဆောရီပြန်ရောက်တော့သုခံအဆမ်းမလုပ်ကြနဲ့ဟာဝိသိတလူလူရတယ်နောက်ပိုင်းကျရင်စိတ်လူရဲ့တော်တော်ဘေဘောကလည်းသူ့ပြောခဲ့တကယ်မရှိဘဲနဲ့လူကျင်ကျင်ချင်းချမ်းမှာတကယ်တော်လားနားလည်မလားတကယ်လည်းဟုတ်တယ်နော်အဲ့တော့မှတ်ပါသတိမဲ့ကျော်များအားလုံးဒီပြီးပြောဟုတ်ပါမလားအင်းတက်ဒီကိနာအနံဟုတ်ပါလားအဖုံးတို့ကိုရင်းနဲ့အမျိုးမျိုးစမ်းပြီးတာမှန်လဲမှန်နေတယ်ဘောလုံးပဲကြည့်ကြည့်လိုက်ကြာကြာကြည့်ပါများလားလို့ရှိရင်မိစီမိရင်ဘောလုံးပဲအကြောင်းနဲ့ပြန်ပေါ်လာဘုရားရှင်ကလည်းဘောလုံးတွေပေါ်နေတာဘုရားကနောက်မှပေါ်တယ်တကယ်အောင်ရကြောင်းတာနားလဲမလားမမြတ်တာသမီးတွေကိုသိကဆွဲလန်းပြောတာသမီးအကြောင်းမှတူလို့ရှိရင်မိစီမိအဲ့သူကြောင့်မပြန်ပေါ်တာများအလုံးမှာစိတ်ကပြည့်အိမ်မက်မက်တော့အလုံးပဲပြန်မက်တယ်ဘူးပြန်ပေါ်လာတယ်ဟုတ်ပါလားညလိုက်ပြီနော်အဲ့တော့တက်ဒီကိန်းနဲ့တေးကြပါလားတေးကြပြီနော်အဲ့တော့ခုနကစကားကျွန်တော်ဆရာကြီးဖြေခဲ့တာဒီချက်ကိုတဘောပေါက်လို့ဆိုတော့တေးထားမဲ့ချက်ပဲဘုန်းတော်တန်ကဒီခေတ်တော့လွယ်လွယ်လေးနဲ့နားလည်နေကြတာနော်တကယ်တော့တော်တော်ခက်တဲ့အတွေ့အခေါ်ပါဖခင်လက်တွေမြင်ခဲ့တာဒါလက်ခံနိုင်မှာတော်တော်တွေးရအဲ့ဒီပြီးကြံပြီးတဲ့ဟာအကြမ်းမဖြစ်ဘူးပဲတဲ့စိတ်မီတဲ့ရုပ်တတ္တိကြီးကိန်းနေတဲ့အဲ့တော့နတ်နာတို့နဲ့များခွဲမြားလို့ပဲလို့ရှင်းပြပါတယ်ဒီခေတ်ကနားလည်ပြီနော်အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာညံတော်အလင်းပွင့်ထားနောက်နှလုံးသားရဲ့တိသောက်ပုံကြီးပိဋကပုံကြီးကလည်းခြေတင်ခြင်းနဲ့ဒါတည်းတိပိနေမျိုးစုတို့ဘွားဆစ်ဆစ်အားပြောင်းအားကောင်းလာဒါလည်းမှတ်ပါဦးပြီးတဲ့ဘွားကသူတို့တက်ပြီပြတတ်တတ်ပြီရှိတယ်အခဏကိုယ်တည်းပါသွားပြီတေးတော့ပါသွားပြီဒီတော့ပါဘလို့ကူးမှန်းအမေနေဘူးလားသူတို့သိမှန်မှန်းသူဘုန်းတော်ကတောင်းတော့လက်မချောင်ဘူးအသေးစိတ်စဉ်းစားတာပေါ့နော်မဖြစ်နိုင်ဘူးဆိုရင်ဒါမဟုတ်ဘူးပဲဖခင်တရားကအောင်းစားကောင်းတဲ့အေဟိပတိကိုကုန်လို့ရှိတယ်မေးတာမေးအကြိုက်မေးအမှန်တရားရကုန်ရအမေကောင်းကောင်းမပါဘူးနော်အဲ့တော့ဘုရားဘွားကူးကိုဘွားဆိုတဲ့တတိပါဝင်ပြတဲ့နေရာမှာအပင်ရမျိုးညမအပင်တစ်ပင်တဲ့မျိုးစီတန်တာလေးဖြည့်ပေးရတယ်။မဟုတ်တရားပင်တွေပင်တရားရီရမှာမဲ့ပါလို့ဆိုပါတော့နော်။အဒီကအညာပြကြပါမယ်။အဲအပင်နဲ့အဒီနဲ့ဝါမတော်ဘူးလား။တက်တယ်မရှိတော့ဘူးနော်။အတန်းကတော့အစီလေးမကြဘူးလား။အစီရဲ့မှာတတိပါအမိကောင်ကကြားဆိုင်ရင်မျိုးတို့မရဘူးလားတော့ပေါက်လား
ก็มาสรุปว่าที่บีบอย่างเป็นลีดีอยู่ลีดีโปรกาจะทะลองตาราเราคือมาแต่บางอยู่เรื่องที่จะเปลี่ยนมันดีมันดีอย่างเช่นเนี่ยอยู่คลิปนี้แพ้เนี่ยจริงแต่ไม่ใช่ดูอันนั้นนี่ถูกอ่ะไม่ใช่ดูมันดีใจอันนั้นมาบ้าละอันนี้แบบขาดูแล้วอ๋ออ๋อเสียเลยเพราะอะไรเขาไปแข่งแต่ตอนนี้มีได้ขันมาตัดดีบาร์ก็บอกนะตัดดีบาร์ไอ้ตัดดีเชียงยามูลูมีเกมาทำนาดูเลยไอ้ตัดดีเจ้าหนึ่งมามีมาดีมาตัดดีมีกุ้งเจ้าหนึ่งยูไปดีเจ้าหนึ่งช่วงกลางตอนนี้มีทิท่าปองใหญ่ท่านาคงใหญ่ช่วงกลางตอนนี้มีด้วยสีมีแบบเชี่ยบานมีเพียงแต่เดือดร้อนแต่ได้ด่าสุดเลยยังฮะเราเนี่ยตอนนี้มีละอีวาลุ้นซีเย็บกว่าลุ้นซีละแต่ตัวไปได้เป็นการนี่ครับตัวขันที่ยังคว้าได้ยังเนี่ยตัวไปได้เป็นการทัศน์ซีละเอาว่าจะกล่าวหน่อยเนาะรถเองเนี่ยจะนำมาเพื่อกูเรียนดูอเมริกาที่มีอะไรไม่มีอยู่เรื่อยๆอยู่ในนั้นอยู่เหมือนนิ่งชาติเมื่อพิจารณาเราตัดดีบาระมันไม่เอาบ่อยนะนั่นเลยมีเนาะဒီတမောက်တွေမွေးရင်းဆရာတော်ဘုရားကြီးငငယ်တန်နေမြည်တဲ့ချိန်တုန်းကသူ့ရဲ့မယ်တော်ကစိတ်တွေပြောင်းပြီးတော့ဥပုပ်ပဲစောင့်နေဘုရားကနေမရှင်းတော့ညာလဲကောင်းလာတယ်ပြီးတော့သူ့ရဲ့ကိုယ်ပိုင်စောင့်ကလေးကိုနှစ်ရက်နဲ့အလိုရတယ်အဲ့တက်ကြီးတော့သူတန်လေးမွေးတော့ကိုယ်ရင်မမှာသူ့ရဲ့ကိုယ်ပိုင်လေးရက်နဲ့ရအောင်ကြက်တာဒါတော်လေးလေးရက်ကြံမလားတော့မရပြန်စုလေးတယ်ဘုရားကသူ့ရဲ့သူ့ရဲ့ကိုယ်ပိုင်အတော့မရသေးဘူးညာကောင်းကြတယ်တက်တီပါလာတာအမေရဟန်းတန်သွားတာပဲเนาะဘာပါအဲ့တော့သူလက်ခံနေနေဆိုရင်ဒါယုံကြည်တာမှန်သွားပြီဘုရားထိုင်နေကြိုက်တာတွေ့ပြေးပြီးတိုင်းပြီးတိုင်းပြီးရောဟုတ်ပါမလားတတိမျိုးကြီးတန်ခဲ့ဟုတ်ပါမလားလက်ခံနိုင်ပြီလားအဲ့ဒါအရေးကြီးတယ်เนาะဘုရားရှင်ကိုလည်းပဲဘုရားဝန်ဖို့ပြီးတကယ်ပြီးတိဖြစ်အတူအိမ့်တာပဲဟဲ့လေမလားဖတ်တာကိုပုံဖော်ပြီးတော့ကနောက်စိတ်ကမကောင်းတဲ့ကုံနဲ့နှလုံးသွင်းလည်းမကောင်းတဲ့တက်တူခြင်းတာပဲရုပ်ရှင်ကြီးရင်းနဲ့တက်မတဲ့စီနေတာကရင်းနဲ့တွေးပြီးလည်းတက်တူခြင်းသွားတာပဲဟောပေါ့လားအဲ့တက်တူကြီးကကိုယ့်ရဲ့အနာဂတ်ကိုစောင့်ကြတာဒီကိုယ်စွာကြောင်းပါတာအဲ့ဒါအဲ့လေမလားဒါဘုရားရှင်ကြတော့တဲ့အာယုံပေါ်မြတ်ပေါ်နေတာပေါ့နောက်စီကြတော့ပညာအလေးနဲ့ကြည့်တော့တို့ဒီရှိတော့ဘာနဲ့တူလဲဆိုရင်မနအားကောင်းတဲ့လက်ထုံးနဲ့မဲ့ကုဆုံးနဲ့ခွဲစိတ်ကြည့်တယ်တတ်တာမရှိတော့ဘူးဉာဏ်လေးအနေကြီးတော့နော်ဉာဏ်နဲ့ကြီးတော့ပေါ်တဲ့အမှုရာအရေးကြီးတယ်တတ်တာမဟုတ်ဘူးခုနပစ္စည်းလေးတွေနော်အင်းရဲ့ယုတ်ကလမုံလေးယူနာပေါင်းတာပစ္စည်းပျောက်ကုန်တာလည်းတွေ့ရတယ်တတ်တာမရှိတော့ဘူးဟုတ်ပါလားအတိတ်တွေပေါ်ရင်အဆုံးတတ်တာနှလုံးသွင်းနေတော့တော့တတ္တိယတကယ်လွတ်မှုတဲ့တတ္တိကြီးပါလားဟုတ်ပါလားဝတ္တုမအတွက်တဲ့ဉာဏ်အနာဆုံးတဲ့ဉာဏ်လွတ်မှုတဲ့တတ္တိမှုတ္တိတကြီးပါနော်ကြီးပါတော့တောင်းဆောင်မနန္ဒဘုရားပွားနေတာဖြစ်သွားကြောင့်ညမှာအသွေးအသားချင်အားလုံးမှာဒီညတက်ပြီးအပြည့်အစုံပါတောင်းဆောင်ရညံတော်လဲဖရာတဏ္ဍတော်လဲဖရာပုံလားဟဲ့လားယဟန်တမန်တော်မပြတ်မလားပွားနေပြီလေဖရာမပြတ်မလားအများသာပွားတကားပြောရင်လည်းညံညံပွားရလွမြောက်နေလားတောင်းညံတော်လဲဖရာအနန္ဒလဲဖရာတက်တည်ပြတ်နေပြီဒီဝိဒ္ဓကြီးရောက်ပြီတဲ့ကြောင်မောင်းစင်တော့ချိန်မှကြောက်ချက်ချီတာဆိုရင်ဝေဒင်းကြည့်တာပေါ့နော်ဝေဒီပုတ်သွားတာပေါ့အဲခန္ဓာကိုယ်မှာဗုဒ္ဓမဟုတ်ဆိုရင်တဲ့အဝိဇ္ဇကြောင့်ကြောင့်ပဲရှိမလဲဉာဏ်တော်ပြမှတ်တော့ဗုဒ္ဓပဲလို့ပြောတယ်နော်အစက်တည်းဖြစ်နေလို့ပါဟောပေါ့လားဒါဉာဏ်တော်လဲဖျားအဲ့လိုလဲဖျားဒါမြင်အားလုံးကလူချင်းတူတူပဲရဲ့ခန္ဓာတို့ဘုံလုံးမှာကိန်းတဲ့တတ္တိတူကြလားမတို့ရင်အတိတ်မိတဲ့စိတ်ကစွာအားရောတူပါမလားစိတ်အမျိုးတူပါမလားအနာဂတ်ကိုတောင်းတတာရတာမရတာတူပါမလားလက်ခံနိုင်ပြီလားဒီနေ့တေးကြနေပြီနော်ညတန်းနေပြီလို့ပုံပေါ်ရင်လည်းအဲ့တတိနဲ့ပဲဆိုင်တာပဲဒီပိုင်းထဲမှာဖေးဖေးနဲ့ကြီးဖွားလာပြီးတော့ပုံပြောင်းသွားတာဟုတ်ပြောင်းတော့လက်လေးတွေနှာခေါင်းတွေမျိုးလုံးကစတိုင်းတာတွေကမှယက်နေကြတပ်ပြည့်ကံရဲ့တက်တဲ့အရှိရှိမျိုးစေ့တိုင်းပေါ်တိပိမျိုးစေ့ပဲပေါ့နော်အဲ့တော့ဘုရားရှင်ကြတော့တဲ့အလောင်းတော်ဘွားရေလက္ခဏာ၃၀၀ပါးပြည့်ပါတယ်အမြင့်ဆုံးစံခေါ်တယ်နော်ဒီမှာအမြင့်ဆုံးအရေးရှိရှိတို့ရုပ်လက္ခဏာအကောင်းဆုံးမျိုးပေါ့နော်
တက္ကနာဘလောက်လဲဥက္ကနာပါပြည့်တယ်ဒီလိုလေအလားဆုံးဖြစ်နေလက်ချောင်းတူလေအလုံးကြီးပြီးတော့ဒေချောင်းကိုညီကိုထိတ်တယ်ညီအောင်ရှည်ရတယ်။တပားချီပါနူးညံ့လက်ကိုကြည့်လို့မကြိုက်မရှိဘူး။တဲကမှကြိုက်မရှိရဘူး။အသားကလည်းဖြူအောင်ဝင်းရတယ်။ရေမောင်းကလည်းအချိုးစားတာမကုန်းမဲနဲ့ဒူကောင်းကအသားလေးကင်လို့ရတယ်။ဟိုကမတ်တရက်ကင်ကြီးလည်းငါလက်ကောင်းလုံးပွားတယ်။ဒါအချိုးစားကြတဲ့ဂျုံလည်းပြန်လာပြတယ်။အချီပါလည်းပြည်တယ်ချီပုံလည်းပြည်တယ်ကြည့်ကြောင်းလည်းပဲဆယ်ကြောင်းမှာတိတိအုံကြီးရတယ်။နောက်သွားရတဲ့အချောင်းလေးတွေပြည့်ရတယ်။နောက်ရှာတော့ထူစားလို့လည်းရှာတော့ကြီးကပန်းပြီးနူးညံ့တယ်။နားကိုနှိပ်လို့ရရတယ်။အခုဥလိုရရတယ်။အဲ့အတိုင်းတည်းတိဆောက်ပေးလိုက်တာ။ကမတ်တတိလေး။ဟောပေါ့လား။မျိုးတွေရလာတာ။တော့ဒါကနားလည်းပဲနတန်ကြီးကဒီလိုပခုံးတော့မထောက်ပါဘူး။ရှည်တယ်။လာတခုလည်းပဲမတန်လှလားလို့ပြရတယ်နော်။အော်ဒီလက္ခဏာကြီးဘာလို့ပိုင်လဲဆိုတော့ဘုရားတခုရှင်းကြ။အေးအတွေးမျိုးစိ။ပဏာတိပြီးတော့နောက်စိတ်ကမြင်လာတူတူပဲနော်။သူအချင်းကြီးနဲ့မြင်လာတူတူပဲဆက်တွေ့လာမတူဘူး။ဆက်တွေ့လုံးတွင်းတဲ့ဒုတိယအတွေးအဓိက။ပြီးပြီးတော့အော်တကယ်ကိုတမိုးထားပြီးဖြစ်တဲ့စိတ်ကပန်လာပြောတယ်သူတက်အောင်မြင်အောင်မြင်အောင်လေဒီကိဖြစ်တဲ့စိတ်ကိုကြည့်။တပတ်တလူအရင်နဲ့မျိုးလုံးတော်ဖောက်အဲ့ဖောက်လို့ရတယ်မျိုးလုံးလည်းမနေပြီးတော့ဝမ်းတာအဲ့လိုပီတိတွေအများကြီးပဲရှိတာမျိုးလုံးကတိဆောက်ပုံကတဲ့ဘိုင်တန်ပါရအကောင်းဆုံးဖြစ်ပါအလှလည်းအလှဆုံးတဲ့ဖယောက်မျိုးလေးရှိနှကောတူတူတကယ်ချစ်ကြတာဝါရပြင်းတဲ့ပုဂ္ဂိုလ်များတဲ့ကိုရရမှားတာသူ့အကျိုးထိခိုက်လို့မဟုတ်တာတကယ်မြင်ဖယောက်ချစ်ကြတာအဟောစရာကောင်းတယ်ဒီဝါကြီးနဲ့ဘလောက်ပဲဆိုတော့အမိတိုင်မှာဖယောက်ကြည့်လို့ပါလားကလေးရဲ့သွားနော်ဒီပဂရိအားဖြင့်ကိုပဲဖျားဖြစ်တော့ဟာဒီလိုမတုံးမဲနဲ့ဆက်နံပါတ်ဤဇန်ဆက်နံပါတ်တက်မှတ်သွားပြီနော်ဘုရုံက73မဲငွေတဲ့မြင်းကဆံပြေရဗုဒ္ဓဂံမှာလိုက်တိုင်းပြီးတော့ဆက်နံပါတ်တက်မှတ်လိုက်တယ်အဲဆက်နံပါတ်အတွင်းအကာဝယ်ပါးရှိရှိအလုံးဖောက်ပြီးမြင်တယ်ဒီလိုအားกว่าရှိတာအားကြောင့်လဲဆိုတော့အိကံမတ်တက်ပြီအဲဖန်တော့ကြည့်သူရှိရင်ဘုံတော်ကမြင်ပြီးနှုတ်ဆက်ကံအပြစ်မရှာနဲ့မပြိုင်နဲ့မမုန်းဘူးဟုတ်ပါလားသာသီစွာကြသွားလိမ့်မယ်ဟုတ်ပါလားတတိညံ့သွားလိမ့်မယ်ညံ့လိုက်တယ်နော်ပြီးပြီးတော့ချစ်တန်ရတယ်မပြိုင်ရဘူးဘဒ္ဒအောင်မြင်ဝန်တာတယ်ဘုရားမေတ္တာရောက်ဖို့ဆိုရင်ပဲတဲ့မတ္တာရထားဆိုစကားတလုံးနဲ့ပြီးပါအမေနေရာကြီးတဲ့လို့ကြည့်ရမှာလေဟောဘုန်းတော်ဒီမျိုးရှာထားတာလေကိုနေမြတ်သူ့အမိသာရှိခဲ့ရင်သူသားသူတို့ဘယ်လိုမြင်မလဲပေါ့ပုံကုတ်ကအမိနေရာပြောင်းလိုက်တာပေါ့ကြောင်းရတဲ့အခါမှာကိုရှိနေတဲ့တာသမီးကလေးတွေကြည့်ရင်နော်ဟောသူ့အမိသာရှိရင်သူသားကဘယ်လောက်ချက်လိုက်မလဲဘယ်လိုမြင်လိုက်မလဲတွေးပြီးပါဘယ်လောက်ဆိုနေဆိုနေအမိကတော့ခုလိုကြီးချက်နေတာပဲဟောပေါ့လားနားနေမနားလဲနားနေတာပဲဒါမှမဟုတ်သူကပ်လီဟိုဝါဘုမတတ်ကြပြောပြီးယူဆိုးကြီးရတယ်ဒါစကားပြောရင်မှတ်စရာကောင်းလို့ကလူစိုးခက်ကြညာကျွန်တော်ကတဲ့ဒါမှအလှဆုံးလို့ကျွန်တော်အမေကပြောတာတဲ့ပြောဆိုယူအမေကငါတားအလှဆုံးပြောတာတဲ့ဘသူ့နဲ့လည်းအမေတယောက်ပဲရှိတယ်တဲ့အမေကလှတာပေါ့တခန်းကွယ်လည်းအမေကလှတာတဲ့ရောက်မှတခန်းဟမ်းမှတယောက်သားခုလေသူသားလေးကမွေးလေးကအယူပြောနေလိမ့်နေတာတခန်းလည်းကွယ်လေးကမျိုးလုံးလည်းဆွေနေနေတယ်ဒီကြည့်တယ်ဟိုကြည့်တယ်ထင်ရတယ်အဲ့တော့ဆယ်နှစ်တတိယအောင်မွေးတာမြန်ချီနေရလမ်းလည်းမလျှောက်တယ်အဲအကြောင်းခေါ်လာတော့ဘာကြည့်ပြီးတော့သူ့မျက်လုံးကကြည့်တာတခြားကြည့်နေသူ့ကြည့်ရလည်းမထင်ရဘူးနှာခမ်းကလှမမလာတာတော့ချစ်စရာလည်းမကောင်းဘူးဒီကအမေကချစ်နေတာဘာသွားစားတာလူလေးလိုစားရတော့သူကတွန့်ပြီးတော့မြုပ်လေးထွက်လာအဲ့ဒါအမေကဝမ်းသာတာအဲ့ဒါဘာဖြစ်တာလဲဟဲ့အသားပြော်တာတဲ့သားပြော်ပြောလို့ရှိရင်တိုက်ပြီးတော့တွန့်ပြီးတော့အပြစ်ပြထွက်လာအသားပြော်တာတဲ့အမေကနားလည်နေတယ်အဲ့တော့ဝမ်းသာနေတယ်ဆိုတော့အဲအဲ့ဒီပြည့်စုံပြီးတော့မြုပ်ထွက်တော့အမေကချစ်တယ်ဆိုတော့ဘာတွေးလို့မရဘူးဒါမှမဟုတ်မေတ္တာဟုတ်တကယ်မလွယ်တာနော်အဲ့တော့အိတ်စိန်လို့နဲ့အလောင်းတော်ကြီးပါတယ်ကြိုးစားခဲ့နားလည်မလားပတ်သားကြည့်လို့ရှိရင်ဘာမှအပြစ်မရှာရအောင်လှောက်အောင်ကြည့်ရတာဒါတော့ပြောပါမလားကြိုးစားနော်အဲ့တော့အဲ့မေတ္တာမျိုးကိုဘုရားကမလွယ်မန်းသီးလို့တဲ့ဒီနေ့တနေ့မှာတဲ့သူစားကြတဲ့ရဟန်းမျိုးမှားတာနော်နတ်နာတရှုခံလေးရရင်ပြင်တတ်တယ်ဒါလို့ခေါ်တယ်
နတ်ဆိုင်ကြီးပြီးတော့အမင်းရောင်ပြောင်းကိုယ်ကငါ့ကိုဖယ်တကယ်ချစ်ပြီးစိတ်နဲ့ချစ်တာလေးကိုစက္ကန့်ပိုင်းနေရလဲနေဒီနေ့ဘူးတဲ့အဲ့ယဟန်ဟာပြည်သူဆုံးကိုအလန္တသာတာဖို့အပြည့်မတင်တော့ပါဘူးဒါကုသိုလ်ဖြစ်ပြီးတန်မြန်ရသွားလို့သူတရားနဲ့ချမ်းသာလို့လေတော်တော်လည်းမပဲပါအဲ့တတိတွေများဆုံးကြောင့်တဲ့ဘယ်လိုအလားဆုံးဖြစ်ရလဲဆိုတော့ဒီခေတ်မြေလုံးတဲ့ပုဂ္ဂိုလ်တွေကတော်တော်တော်ခဲ့တာပေါ့ဟုတ်ဖွဲ့နော်နည်းလေတယ်နော်အဲ့တော့လက်ချောင်းလေးတွေကလည်းလေးချောင်းကြီးတဲ့ခါလေးလွယ်လွယ်ရတာမဟုတ်ဘူးတဲ့ပဒတိပြီးတော့ပြေးချင်နေတာပဒသင်းရမအောင်ဆိုရင်လေကုသားလေးတို့တမီးတို့ကြည့်တော့နော်ဘူလောင်မဆိုရင်လေအဲ့တော့အဲ့စိတ်နဲ့ကသူကဖြည့်သွားတာပဲသူကရင်အသက်ပါပြီးပြေးမလိုက်တာပြီးပြောတာပဲယူသွားတာအဲ့အားကြီးများတော့ကြောင်တဲ့ဝဲရင်လည်းသိပြီးတယ်ချမ်းသာဆောက်ရှောက်တယ်သင်္ခတရား၄ပါးလို့ကြားတယ်ဘယ်လိုလဲတရား၄ပါးနော်ဒီဟောရင်အိပ်ပိုင်ရတာအကျဉ်းဟောလို့ရတာထားပါတို့ရင်းလေးပြောအောင်နော်ဒီတစ်ဖက်သားကမစစ်အလိုလိုက်ကြည့်နေတဲ့အလုပ်ပဲသင်္ခဆိုတာအများပိဋကကုစစ်အလိုလိုက်ပြီးရှင်းနိုင်တဲ့အလုပ်ပဲသင်္ခ၄ပါးအမှတ်ထားနော်ရှင်းပွဲစကားပေကံညာရဲ့သီဝါဆောင်တဲ့ပုံစံချင်းမေတ္တာလို့ပြောတာတတ္တိခိဏပြောတာရှင်းပွဲစကားပေကံညာရဲ့သီဝါဆောင်တဲ့ပုံစံချင်းဆိုအောင်နော်ရှင်းပွဲစကားပေကံညာရဲ့သီဝါဆောင်တဲ့ပုံစံချင်းဒါတိသင်္ခတရား၄ပါးအဲဒါလည်းပဲဟဋ္ဌလဝတ္တုသားရဲ့အကြောင်းဟောရင်းနဲ့ပါလာတာသဗ္ဗေတက900ကအမှတ်တရ900သူ့လိုပုံပါလားသွားတရားပါလားအဲအဘိဓမ္မကိုဘယ်လိုလုပ်ပြီးတော့သိလို့ပေါင်းလုပ်ထားတယ်လေလို့ဘုရားတမင်မေးပြတာဒါဘုရားဟောတဲ့သူကျင့်တာပါသူကဘိဓမ္မဆိုစီဝါလည်းရှိအချမ်းလည်းချမ်းသာတဲ့အရှိရှိတာချမ်းသာတဲ့ပစ္စည်းကိုကသုံးချက်တာသူ့ပေါင်းနေနေကြီးတဲ့ခံမှန်းတဲ့ဒါကအတွက်ဘရောမှာအပြစ်တင်တဲ့လူကမပါဘူးသူကအပြစ်တင်လိုက်လို့ရှိရင်နာပါတတ်တယ်ကျင်းမွေးနေတော့ကြိုက်ကိုယ်စဉ်းစားကိုယ်အပြစ်နဲ့ပုဂ္ဂိုလ်ဆိုရင်ကြည့်နေရတော့ကောင်းတာပြောလိုက်ပြစ်နေတာပဲမကြိုက်ဘူးလေအဲ့တော့ချစ်ပွဲစကားပြောရတယ်တဲ့နောက်ပေးကမ်းရသလားသူတို့အဲ့ဒါကြည့်ပြီးတော့ပြစ်တယ်အဲ့တော့သူကတည်းကနှလုံးပြောသွားသူတို့အေးပါကိုပေးကမ်းတယ်တဲ့နောက်စီဝါဆောင်တာကျတော့တချို့ကနွားလို့ရင်နွားအဲလိုရင်အဲပေါ့နော်အင်းလို့ရင်အင်းလို့အတောင်ဒီမှာထောင်ပြီးတော့ပြောတာဟုတ်ကုတ်ချစ်သွားတာပေါ့နော်တချို့ကျတော့အဲ့လိုမလုပ်ဘူးတဲ့ဒန်းသူဆက်ဆံတာကြိုက်တယ်အဲ့တော့ထတူထတူသူစားပြီးတော့ဆက်ဆံတာအဲ့ဒီကျက်ကျင်တော့ကြောင့်ဒီလိုတော့လူပါပါလေဖျားဆိုဖျားတာလူခေါ်ပြီးတော့မှတ်တာတဲ့ဟိုအစ်ရှေ့တော့ကလည်းဒီနီးနေပဲလူများဆိုရင်စီကခုတော့ပါသူတာပါတခြားလူမရှိဘူးဒါလည်းလည်းပဲသူများစွာစီကကုနောပါအောင်ဒီနည်းပဲရှိပါတယ်။နောက်အနာဂတ်မှာလည်းပဲသူများစွာစီကကုနောပါအောင်ကုလိုလိုက်အောင်ဒီနည်းပဲရှိပါတယ်လို့ပြောဆုံးပါ။ဘာတမန်စင်ပြမလို့ဘူးအဆောင်လည်းမလို့ဘူး။ဟုတ်ပါ့လား။ဘေကဓမ္မရုပ်ဆံမလို့ဘူးနော်။ဗန္ဒကြည့်လိုက်တဲ့အနေနဲ့ဒီကေတံမှုထားပြီးမိခင်လေးဟန်ဒီသူ့ရင်နဲ့ပြောအောင်စကားပြောပြရမယ်။နောက်လူအပ်တယ်လည်းပေးကမ်းပြီးပြောပါစေ။စီပါလည်းထောင်ပြရမယ်။အဲ့တန်းလို့ဆက်ဆံဆက်ဆံပြရဟုတ်ပါဟဲ့အဲ့ဒီနည်းနဲ့တဲ့ဖြစ်ခဲ့တာနောက်ယူတရားဆက်ပြအဲ့တတ္တိယတချောင်းလေးဒီမှာအကုန်ပြီးပါဟုတ်ပါလားယူလက်ခံကပြောင်းတယ်အဲ့တတ္တိယမနအားကြီးတာကိုယ်ဒီမှာလို့မဟုတ်ဘူးအတူရှိရှိနေတယ်အမျိုးတော်မှစိတ်မတင်မပေးဘူးတဏ္ဍတော့မတည့်မပေးတော့ဘူးလေတဲ့တဲ့ခါပေးလိုက်ဆိုအချိန်တွေကောင်းလားမေဖင်တောင်းပါပဲပတ်စံပို့လိုက်တယ်ပြီးတော့အမေကဆင်းရဲတဲ့တာလီပြေးလိုက်တယ်အမေမတော့မပြေးရတော့လို့ဆက်မပို့ရင်တော့ဆိုတော့တနေ့ချင်းနေမကောင်းဘူးဒီတော့မေတ္တာအားနေတာဟုတ်တော့လက်တည်းလက်ပင်ကြီးတော့မှာလဲတကယ်တော့အတူရှိဆိုတာကိုယ့်အကူတော့ရိုးနေလို့တာမှနှက်မှမလာလားအချင်းနဲ့တော့ညီမလာတာဟုတ်ဒါကိုယ်စိတ်ကလည်းမမမမမှန်တာဟုတ်လက်တည်းလက်မှကိုအဖြစ်ပေါ်နေတာနော်ဒါပေါ့လားလက်တန်းဆိုရင်ဒီထားကြီးတိတာလေဒါကဒုက္ခကျင်းနေတဲ့ဆက်ဆက်တာပေါ့ဒီလက်တန်းတွေကရှည်ပြီးဒီလက်တည်းအစ်စ်ကိုကြောရင်ပူပေါင်းတာပေါ့ညီရင်လည်းမဆိုးဘူးအစ်စ်အောက်လက်တည်းကျွဲအလဲအစဲလာမှရှိရင်လက်တန်းသူရင်ချိန်နေမကောင်းဘူးကြည့်ကြတူလားမသိဘူးတွန့်တူတာဘူးတွန့်တူတတ်တယ်နော်
အဲဘာလို့တည်လဲဆိုတော့အဲ့ဒါလက်တွေမလို့အဲအမျိုးရဲ့အမျိုးရဲ့တရားတရားသူကဘုန်းကြီးငါးပါးဆုံးကတာကိုဟင်းလေးငါးထုံးနဲ့ထည့်တာလေဘလို့စားမှမသိဘူးဒါလည်းတာဆုံးနဲ့တကူတော့မားနေတယ်သူနဲ့ကိုကြည့်တော့မလက်သားလေးကလက်တွေအလင်မှရှိတယ်သူကတော့ဇရားနဲ့လူကတင်နေလို့ဟိုတပတ်သားဘောဒီစားပါစီမပါဘူးလေကအတ္တိပါလာတာကိုလက်မှာကိုလာပေါ်တာဟုတ်ပေါ့လားလည်းညလက္ခဏာနဲ့အလကားရတာကဘုရားအဲ့တက်တည်ဉာဏ်ကြီးပေါ်ထုတ်တာဒါမှမဟုတ်ဆရာကြီးတွေဆိုရင်လက္ခဏာ32ပါးအကြောင်းကျွမ်းကျင်ပြီးတော့လူကြောင့်ကြီးလေကြတဲ့စိတ်တည်းအကုန်တည်တာဘုရားနုကုသကဖန်တတ်တာတကယ်တည်းဆိုရင်ရှိနေထင်ရတာတကယ်ဩရအန်တဲ့အန်တဲ့ကအကုန်ပေါ်နေပြီသွားတစ္ဆကုန်ကြီးတဲ့အကုန်ပေါ်တာပဲသွားကြတော့စီးပြီးညင်းနေတာအချောင်းလေးတွေပြည့်ပြည့်အကုန်အတူရှိမီညီးတာနော်စီးပြီးညီးတာသွားလေးတွေစီးပြီးညီးတယ်ဆိုရင်တော်တော်ကောင်းတယ်အဲ့လိုစကားပြောတဲ့အခါမှာအလက်ပတ်မပြောခဲ့ဘူးအတားကောင်းအောင်ပြောခဲ့တယ်တူတူအောင်ပြောတယ်ကိုယ်ရင်စီပြီးတယ်အဲ့အရင်များသောကြောင့်တဲ့သွားရစီပြီးပြီလားဒီလကောင်းတာခေါ်တာပေါ့ဟုတ်ပေါ့လားအဲ့ပုဂ္ဂိုလ်တကယ်ကြီးထုတ်တယ်တကယ်ကိုမွေးရပါဒီလကောင်းတာဟောတာအားလည်းရှိတာများတယ်ဟုတ်ပေါ့လားအဲ့တော့အကျိုးတရားတွေဆက်ပြတော့ပိဋကကစင်ကြယ်တယ်မကောင်းပိတံမရှိတဏှိနဲ့အလိမ္မာတွေပဲဖြစ်ကုန်အမျိုးနဲ့သူနာမှာသူစိရတာမနေနိုင်ဘူးတဲ့ဘုရားကျတော့နတ်မှာကျင်လို့ပဲတဲ့သင်ကျေတဲ့ပိတံရှိတယ်အဲ့မှာဖန်ရင်းနဲ့မှကြောင်းကြောင်းပြီးတော့ဘုလိုကြောင်းမှာဘုံတိပိတန်ဃာရှိတာပေါ့တန်ဃာဇိုးတွေပါတယ်ချွတ်တော်ဆိုးဆိုးလေးတွေပါတယ်ဘုံဖုံးဆရာပြောရဖုံးဟာတဲ့အဲလူဇိုးတွေတဲ့ဒါကမိသားယုံတဲ့တရားမှာပြောတာပေါ့အပူငိမ့်တာပေါ့နော်သာသုသုလေးတွေကယဟန်ဖြစ်ကုန်တာသုသုလေးတွေပါတာပေါ့နော်အဲ့တော့အရင်မကောင်းတဲ့ကောင်းတဲ့ထိရတာပေါ့ပိဋကမသိဉေဘူးလေမသိဉေတော့ဘုရားချက်လာလာချောက်ချာသူတော်ဆိုးတယ်ဗျာဖယ်ပြီးမှဖယ်လို့ဘုရားအတန်ငြိမ်းနေမဖယ်ဘူးဖယ်နောက်ကြောင့်ထပ်ပေါ်မှာမရဘူးသာသွားကိုကြည့်ပြီးတာလားဘူးတမန်နဲ့မကြည့်တော့ဘုန်းတော်အကြောင်းနည်းနဲ့မပြည့်ဘူးအောက်သွားထက်တယ်မငြိမ်ဘူးအင်းငါအနှစ်ပြန်များရတော့ငါပိဋကမသိဉေနိုင်ဘူးဝါဒနာကိုပါလာတာနော်ဒီငွေရတဲ့ဆိုရင်ဘုံကကိုယ်ကိုပြန်ပေးမှာပေါ့။အော်ဟုတ်တာလေ။ယောလက္ခဏာကြောင့်စိတ်တက်တာပါလာတာ။ဒေါ်ကြီးကခကြိုင်ဘုံဆောင်းဆောင်းအားကြီးရိုက်တာ။ရိုက်တော့ကြိတ်ပြီးတော့ငါမဒေါ်ကြီးနဲ့ဆဲတာပေါ့။အဲ့တော့ကြားသွားတော့နောက်ဆဲတာဘုံတုံကြီးဆဲတာပါ။ကပ်ပြီးနေနေတယ်ဆိုတော့အဒီမှာတော့များတာဆိုကုန်ပြီ။အဲ့တော့လက်ပံများတာဘုံ။ဒါမှမဟုတ်တရားဟောတော့ကြမစိုးပါဘူး။ဒီလိုမရဘူးလို့လက်ပြောနေ။အဲ့ဒါဟုတ်ပါလား။အဲ့တော့ယောနကနေကြီးလိုက်တဲ့နဲ့ကိုပဲအမှန်လို့မရနဲ့ငတ်ရတယ်နော်။ကောင်းပြီ။အဲ့ဒါကိုနားလည်ပြီးတော့ဟာတဲ့တန်ဖိုးထားရတာ။ရုပ်ဆိုးဆိုးလေးနဲ့ကြည့်ပြီးတော့အကောင်နဲ့ပြီးတော့တန်ဖိုးထားချရတာ။အမေနေရာကြည့်ရနော်။အရညာလည်းပဲတန်ဖိုးထားချရတာ။တန်သားချပို့ချရတာ။အဲ့လိုနေမယ်ဆိုရင်တက်တယ်မကိန်းဘူးလား။ဒီဘသူသူကိုကြည့်မှလဲ။ကိုပဲရမှာပေါ့။ဒါမှမဟုတ်ဝိရဒ္ဓတွင်တတိယနေအမှန်လို့လက်ခံထားရတယ်။ရယုံကြည်ပြီလား။မမြင်ရဘူးကမမြင်ရတာတွေကိုဘုရားဟောထားတာ။ဒီတတိယမြင်ရလား။အကျိုးပေးတဲ့မှန်းဆဆက်ဆက်ကြည့်တော့ဟုတ်နေတော့ဒါယုံကြည်လက်ခံနိုင်နေစေလမ်းတဲ့။လက်ခံနိုင်ပြီလား။လက်ခံနိုင်ရင်ကတယောက်သေးခန္ဓာရပြန်ပြီးတော့သူရှင်ခိုးကြည့်။ဘုရားကခိုးကြည့်။တတိယမကိန်းဘူးလား။ဘုသူကခိုးကြမှာ။ဘုရားကြာသွားမှာလေဘုရားငကပြန်မှာလို့ဒါဆိုရင်စက်ကြည့်မှာလားရှောင်းမှာလားနည်းနည်းရောရောလေးအတန်းရောလာသူကတွေးရကြိုက်နေပြီလေတော့ဘုရားအဲ့တတိယကြောက်စရာကောင်းတယ်နော်သူကဆဲလေးတွေမှာတတိကိန်းဆိုအဲ့ဆဲလေးတွေကကယ်လက်စီလေးတွေကဒီအာယုံကစွဲလာပြန်စွဲလာဟုတ်ပါလားငားမဟုတ်ဘူးရုပ်ကလည်းငားမဟုတ်စိတ်ကလည်းငားမဟုတ်ဘူးနော်အဲ့တတိတွေကပြန်စွဲလာဟုတ်ပါလားဒီအယုံပြန်တောင်းတာပဲအချိန်ကြာရင်ပြန်တောင်းတယ်ကွာနေ့နေ့ညမဲ့ဆိုရင်စတော့ပြီးဘာကြီးပေါ်လဲဆိုအဲ့ဒီဣဓာဖုံးနေကြီးဒါပြန်ပေါ်လာတာပဲအဲ့ဒီဘုံမဲ့ပြန်ပြန်ပေါ်တခြားမပေါ်တကယ်ဆိုရင်စဉ်းစားကြည့်ကဲနေ့နေ့စတော့ပြီးဖျားဖို့ပေါ်ပါလားမပေါ်ဘူးဒါပဲပြန်ပေါ်တာတခြားတွေးနော်တွေးမှပေါ်လာဒီစကားမှန်နေတယ်စတော့ညနေ့ကဣတော်မဲဆိုရှင်ဟောဖျားကုန်တော့ဘာအိတ်မဲ့လို့လည်းမပေါ်ဘူးဖုံးမဲ့ခိုင်းနေတာပဲတကယ်နှိမ့်ချင်တယ်ဟောဒါဖြစ်တယ်လည်းပြီးတော့တတိယပြန်တောင်းလာတာတွေးတောင်းနေပေါ့သူခေါ်လဲ
အဲအဲ့ဒါကြောက်တာအဲသူတို့ကျင်နာမပြေလို့ရှိရင်အတော်ညာကြီးအစ်မပြေဘူးဆိုပူနေတာတော့ပေါ့လေတပူတော်မခံစားနိုင်တော့ထတ်ကြည့်ရအောင်အဲ့ဒါကိုဘုရားကဘာလို့ဆိုရင်ဘုရားကမှပါလားပိတ်တာလို့သုံးတယ်သုံးတယ်အာယုနတ်တာတဲ့စဉ်းစားသင်္မင်းဆံလို့ရှိရင်ဒေါသဖြစ်လာတယ်အရန်ဆံစားကျင်နေမှာလားအဲ့လိုပဲအာယုနတ်တာမကြည့်ရရင်မနေနိုင်ဖြစ်အဲ့ဒါငတ်တာဆိုအာယုငတ်တော့ပိတ်တာခေါ်တယ်အဲ့တော့မကြည့်ရမနေလို့ဆိုရင်ငါပိတ်တာဖြစ်ပြီလားမှန်တော့ဘာပေါ့လဲအရန်ညံသွားပြီလေပူနေပြီအဲ့ဒါကိုအလိုလိုက်ပြီးတော့ဒီပြေတောင်းတော်ကိုလိုလိုက်ပူပူဆိုးသွားမှာပေါ့ဘာပေါ့လဲမသွေးလို့ရောက်ရှိတဲ့ပူပူကမသားမတည်ဘူးငန်းမတည်ဘူးငလောက်မတည်ဘူးမသွေးအဲ့ဒါပဲတောင်းတယ်မဟုတ်တာမှမတည်တာမှတောင်းတာအဲ့တောင်းတော်မအောင်နေလို့စားရင်အသေးပြီလားမတော့ဟုတ်ပါတယ်သိမတို့တော့လေအဲ့ပမာလိုပဲတဲ့သိတွေးတာတွေကတတိချင်းနဲ့ပြည့်ပြည့်ပြန်တောင်းသူနဲ့သူကလည်းသူနာကြည့်ထိုင်နာနေတယ်ပုံပေါ်တာမတူဘူးဖြစ်ရှင်တဲ့ဆန္ဒပေါ်လိုက်တူလားတူတနည်းပြင်ပြောရင်အရေးကြီးတာမတူဘူးပေါ့ဘယ်လိုခေါ်လဲအချိန်များများဆွဲတာအရေးကြီးတာလားကဲမေးကြည့်မယ်ဘာလို့အရေးကြီးတာလဲဘုရားဘဝတခုလုံးတည်းရေးကြည့်တာကြည့်လိုက်တယ်နော်။ခေါင်းစဉ်ကဘလောက်ကြီးအရေးကြီးတာဆိုတော့အဲဝေမများရဖို့တာကတိုးဖို့ပြီးအဲ့ဒီပြန်လို့ရှိရင်လည်းဥရိအိမ်နေပိုင်ဖို့ဒါပဲမှလား။ဒါပဲကြည့်နေတာမလား။ခေါင်းစဉ်ကဒါပဲရှိတယ်နော်။အဲ့အရေးကြီးတာမတူတာဘူး။အဲ့တော့ဘုရားဖြစ်နေတယ်အဲ့လိုမဟုတ်ဘူးတဲ့ဘာပေါ့လား။လူလဲဟာရုပ်ရည်တည်သွားတယ်ဒါနဲ့တော့တည်တဲ့အခါကျတော့အပေမကြာကြီးအရေးကြီးရပါပစ္စည်းတွေကဘယ်လောက်ရှာရှာရုပ်တည်းဒီအုံထမ်းရမှာဘာပေါ့လဲခြံရင်းဖွင့်နေတည်နေတော့မိနေတော့တည်ခဲ့တော့အပေမကြာကြီးအရေးကြီးရမှာဘူးအဲ့ဒါကိုအရေးကြီးတာတွဲနေတာဆိုပေးမတောင်းနေတော့တရားနာမှပြောင်းတာလေတရားနိုင်ဆုံးတွဲနေတော့အော်ဒီလိုဟာအရေးကြီးတာကအချိန်ကြီးနိုင်ရင်နိုင်ရင်မင်းကအော်အရေးကြီးတာကိုပြောင်းသွားတာသိတော့တာပြောင်းသွားเออเปียงหนอมาดันเตซามาบ่เหรอนะบ่บอกจ๋านะดันเตอะกูอ่ะบาลุอุตตะเยจีเนี่ยสู่ยุคเฉินนี่จี้รอต่ายเตก้านี่ตั้นโยตานี่จี้ตบอนี่จักอินทรตามวยนี่ตบอนี่จักอะแม้ตุยอ่ะดาแม้ตองเนาะพี่แกขันนาล่ะผิดเฉินเนี่ยป่ายไสเนี่ยดาริแม้เยจีปู่นะดาต้วยตองเนี่ยขอนะบ่บอกนะแท้แต่ได้เปลี่ยนตองน่ะเนาะกูตองน่ะกูตีอ่ะเยจีน่ะล้วยนี่บ่บอกนะเออဘုရားရှင်ကိုယ်တော်မြတ်ကြီးတဲ့ဒီတရားတွေကိုဘာကြောင့်ဟောလဲဆိုတော့အရေးကြီးတာကြောက်မှားလို့ပါတဲ့နမိတ်လေးပါမြင်တာကြည့်နော်အိဖန်များစွာတဲ့လေးလအပြင်မှာဘိုးရဲ့ခင်းရဲ့ကိုယ်ရဲ့အချိန်များစွာနှုံးသွင်းတော့သူကဒီပုံပဲပြန်ပေါ်လာပေါ့ဒါတော့ရန်နှုံးပြေကျင်းနေသွားရောသိမြင်ပြောင်းသွားပြီတဲ့ဒီလောကလုံးကအော်ဦးရင်းစင်းရည်ပဲရှိတာပဲလို့အရှိရှိတိုင်းမြင်လာတယ်။ဖြစ်မှတည်သွားတယ်တရားသွားပြီနော်။အဲ့မှာကမထံပြီးရင်ခေါ်တယ်ဘယ်လိုခေါ်လဲ။စိတ်မြင်ပြောင်းပြီးရန်သွင်းပြီးဂိမ်းပါရင်တပတ်နေတဲ့ဒီပုံမျိုးပေါ်လာ။အဲ့တော့စိတ်မြင်ပြောင်းသွားပြီလေ။အဲ့တော့လှရတာပမာလွတ်တာမှုတွေမာနတွေမလာတော့ဘူး။ဟုတ်ပါလား။သူ့ပြောတဲ့မာနလည်းမလာတော့ဘူး။အဲ့တော့မှနဲ့တဲ့တကလေးလာပြတော့မှလူနာရောတာပြပြန်တယ်ဗာပြန်တယ်အဲ့တော့အယမန်လေးလူရင်းစုဖားတဲ့လူနာကြီးဒီအဲ့ဒါပြတော့သိပါပြီအဆုံးကနှုတ်တွဲပါပြီဟောပြီးတော့နာမအဲ့ဩရဏနာနှုတ်တွဲပြီးဒီကစာချက်ပြုလို့သိနိုင်များစွာတွင်းတော့တာလေးလာကြတော့စဉ်သက်မြတ်တွင်းတွင်းနဲ့ပြေးတယ်မှာတင်းတော့ပြန်တောင်းပြီပေါ့ဒီပုံပဲပြန်ပေါ်တာပေါ့အဲ့မှာပုံရင်းစင်းရဲ့နာရင်းစင်းရဲ့ပြီးတော့မှတမ်းမကြီးကောင်းမဲ့လူလူတဲ့ပုံမှာမလာတော့ဟောပေါ့လားခင်ရောမြင်နေပြီစိတ်အမြဲပြောင်းသွားပြီလောကတည်းကဒါပဲဖြစ်မှာလို့သိသွားတယ်နော်အဲ့မှာရန်သုံးပြီးကျင်းတော့စိတ်အမြဲလုံးလုံးပြောင်းသွားတာတခြားမှလူလူတန်းတန်းသာလာတဲ့ပုံမှာတမ်းမကြီးကောင်းမဲ့မာနမလာတော့ဟောပေါ့လားအဲ့တော့လေးလိုက်နောက်ကြတော့လေးလိုက်ပြီးတော့လူသေးတခါပြပြီအဲ့ရတော့ပုံပြီလေအဲ့မှာဥနာတိဝေဒိတာပေါ်လာ။ဇနံကုန်ပြီလေ။သိမ်ဖန်မြတ်သာပွားရင်ပွားစိတ်မြင်ပြောင်းသွားတာ။အားလုံးကသိမှလည်းဒီ
ဒါဣဒေဘောနမတာနဲ့ဒုသာတိပြီအကုထားရမှာပြီးတော့နေလိုက်ပြီးတော့သုံးလုံးအောင်မှာပြည်ပါတော့ဉာဏ်တော်ကြီးရလဲပဲတဲ့သုတ်တန်စရာကြီးလို့ဖြစ်သွားတယ်သိမြင်ကြောင်းတာနော်မြင်တိုင်းတူတူပဲသုတ်တန်ဖြစ်ပြီးတော့တတိမတူတော့အမြင်ကြောင်းတာတူပါနော်အဲမိမရရဲ့အကုန်လုံးကလည်းမောင်းမရတယ်ပဲအသေးအောင်ဒီမှာပေါ်တင်မာကြီးပဲအတက်မလို့တော့ကြည့်ရတာမတ္တသွားတယ်တူတူကသွားဆိုလို့ဖြစ်ပြီးတော့အမြင်ကိုပြောင်းပါလက်မှဆန်းကျင်တာကြီးအောင်မြင်တာရဲ့ဘာမှမလုပ်ရင်တော့ထားရမှာကြီးအလိုမျိုးသာတန်းဆုံးပဲလို့ရှင်းရှင်းကြီးမြင်ပြီးတော့ဒါဆိုတေရင်တရားရဲ့နောက်ဆုံးအချိန်ကပြီးတော့ညာကောင်းတာတေကဏိကာလာကိုထွက်ခံနေပြီးမှတဲ့တေညာနေပြီးမှဆင်းဆင်းလာခံစားမှုကိုပြေးပြီးလာတေရင်သလားလို့စဉ်းစားကြည့်အသက်ရှူနေရင်ဒီမှာလားလက်မရှူနိုင်မှဒီမှာလေမွန်းကြလို့မရှူနိုင်တဲ့အချိန်မှာအောင်လို့နေသေးပါတော့ရည်စီရတယ်မမြင်တော့နာလေအကြောင်းအောင်ရုံးနေတည်ပြီးတော့မေရအကုန်လုံးပုံတည်တော့အဲကိုမှကျတော့အောင်ရုံးနေကတော့မှပြီးရှိရှိလားဟုတ်ပေါ့လားနာနာတည်နေတယ်လေကာလမကြဆိုတော့မနှောမှလည်းမျက်နှာအမူအရာအိမ်ကြီးဦးကြီးပေါ်လာပေါ့အဲပေါ်တော့အကောင်တက်တော့ထိန်ပြီးတော့နောက်ကိုကဲပါဦးလို့ဟောလေအပြည့်ကြားပါတော့မလားအဲ့မှာတကယ်အာကုန်ထင်ထားလို့သူ့ကောင်းထားတဲ့ရွှေတွေငွေတွေတိုက်နေတာတွေကားတွေကဲနေလားအာဂုတ်တိမီပေါင်းထားတဲ့ခင်မွန်တဲ့တမီတဲ့သာတမီတရားဟောကဲနေလားအဲကိုယ့်လက်ကိုယ်ကြည့်တာမလိုရနေလားရတော့ဘူးဘဇံတော်ဟာလို့ရနေလားသက်တော်ရှင်လို့အဲ့မှာအာဂုတ်လုံးဝမရှိပါဘူးအာဂုတ်မဲ့တဲ့တရားမျိုးသိရင်ကြီးဘာပေါ့လဲအဲ့ဒီတောင်းတဲ့တရားစဉ်းစားပြီးတော့အရန်ကြောက်တော့လားအဲ့တော့နောက်ထပ်မသေးအောင်ဒီတရားတို့ဘာလို့အမလဲအကျံထုတ်တော့လာပေါ့ဟုတ်ပေါ့လားအတင်မဲ့လူနဲ့တင်မဲ့လူချင်းကိုမိဝဲပြီးပါမျောနေဘာထူးမှလည်းထွက်လန်းတော့မရတာအဲ့တော့ဘရမမတည်ရန်ကိုအလုံးစုံရှာတိခိလေးပဲနော်မတည်အောင်စိတ်တွေထွေးကြတယ်မလားမတည်သေးထွေးကြတာထွေးနေတယ်ကတည်ကုန်လားမရကြဘူးလေလက်လိုက်တယ်နော်အဲ့တော့ဘုရားရှင်လည်းမတည်တဲ့တန်းရှာအဲ့တော့တွေ့သွားတယ်အကြောင်းရင်းကတော့ဇာတိမလာရင်ပြီးတာပဲတဲ့ဘာမလာလဲ။အဲဇာတိမလာတဲ့လမ်းကိုဘုရားရှင်တွေ့သွားတာ။ဘုရားဖြစ်တော့ရှင်းရှင်းမြင်သွားပြီ။အဲဇာတိဖြစ်လို့ရှိရင်တော့ဥနာတိလူပမလား။အဲတော့အနိကဆိုဇာတိမလာအောင်တဲ့နောက်ကိုဆုတ်လိုက်တာ။ဇာတိကိုအကျိုးထားတယ်အကြောင်းကိုရှာတော့ပြီးတယ်ဘုရားတေကံကြီးမှတဲ့ခဏဘဝတော့အမိပေးတဲ့တဘော။ခဏဘဝတကယ်မရှိဘူးလို့ဒါသက်လုံးစကားကိုစာလုပ်ထားတာ။ပဒနာတကယ်ရှိတဲ့သဘောကိုကိုးစားပြုထားဟုတ်ကြနော်ဒီကံဒီမှာကခုနကလည်းအောင်ကျိုးတွေတည်တော့အာမျက်စိနနာတရားမတည်ဘူးလေကိုမှတော့မဆုံးပဲသုံးသားပိတိရှိတာနော်ကိုမှလားမနှောကြည့်ပေါ်တာကိုတတ်တော်သည်ပြီးတော့ငါ့ကိုကယ်ပါဦးပေါ့တယ်အပြာကြားလားဒီအပြာမကြားတဲ့အတွေ့အကြုံကမ္မဘဝကိုပြောနေတယ်ဟုတ်ရဲ့လားပြန်မကြတဲ့အတွေ့အကြုံတွေအတွေ့အကြုံတွေပြောပါလေကာမဘုရားထိုင်တယ်ရတယ်ပြင်ငိမ့်နေတင်တာအဲဒါတွေပြောမနေဘူးလားဒီပါမြင်မကြအောင်တယောက်ထဲချနေတာသူပြောနေရပဲမလားအဲအဲ့ဒါကာမဘုရားလေနားလည်မလားနားလည်ပြီနော်အဲကာမဘုရားကိုအကျိုးထားလိုက်တယ်အဲကာမဘုရားနေရာမှာတမတူဘူးဒီနေ့ပူလောင်တဲ့ရောတွေတင်းကိုတွေးနေတဲ့ပုဂ္ဂိုလ်ဆိုရင်ဇာတိကမကောင်းဘူးအောက်ပဲဆင်းသွားလုံးအိမ်ကြီးကြီးနံတွင်းနေတယ်ဆိုတော့အထက်ဆန်လို့နားလည်မလားအဲသူ့ကိုတက်ချင်တယ်ဆိုရင်တဲ့အကျိုးတရားထားပြီးအကြောင်းတရားများလေးပြန်ထားတာအမနာပညာပါအကြောင်းရင်းကြည့်လို့နော်ကာမဝုဒ္ဓသုံးတယ်ဆိုသုံးတယ်သူ့ကိုပြန်မနာကြည့်ဘူးဆိုရင်တဲ့ကိလေသာကိုပြန်ရမှာဘောက်ပြရမှာလဲအဝိဇ္ဇာရဲ့တဏှာရဲ့အဲ့တုံးကိုရှိဒီကောင်ကဘလို့မှထိန်းထုတ်လို့မရဘူး။ဟုတ်ပါလား။သူ့ရက်လို့မရဘူး။ဒီသုံးခုကိုပြန်နိုင်မျိုးဆိုရင်တော့ဒါမလာတော့ဘူး။မလာသတိလာပါလားမလား။ဒါသတိမလာခြင်းမကျင့်တာဘူး။အဲ့သုံးခုမှလည်းခေါင်းဆောင်ကအဝိဇ္ဇာဖြစ်နေတယ်။ခေါင်းဆောင်ကဘာလဲ။ဒါအဝိဇ္ဇာသာမရှိ။ဤလူသာဝီပြောပါပြီ။ပြောရင်ကမ္မဝဒါမလား။မလာသတိလာပါမလား။ဒါဖျားညံနေတဲ့အခြေခံကဝိဇ္ဇာကသွားတွေ့တာ
ဝိဒါရှိရင်တော့ဒီကုသုံးပါးမထွက်နိုင်ဘူး။တဏ္ဍာတိဖြစ်မဲ့လေးစမှာပဲ။စိရင်မလုပ်ဘူးတဲ့။ဒါနောက်ဆုံးမိတ်လူရည်ဟာစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရတဲ့အကြောင်းရင်းဟာတဲ့နောက်ဆုံးအဝိဒ္ဒါတစ်ခုပဲထားပြရတယ်။ပြဿနာမျိုးစုံရဲ့အကြောင်းရင်းကအဝိဒ္ဒါပဲဖြစ်တယ်။အဲ့ဒါတို့ပြိကပညာရှင်တွေဘုရားကရေးတာဖတ်ရင်းနဲ့တစ်ချိန်မှတဲ့ယတနာအားလုံးဖြည့်ရှင်တဲ့နေရာမှာတစ်ခုတော့ရှိကိုရှိရတယ်။အရှိပြီးသားတို့မသိတာ။ဘုရားဟောပြီးတဲ့နေရာမှာ။ယတနာအကုန်လုံးမတတ်တော့အမယတနာအကုန်လုံးကိုဖြည့်ရှင်တဲ့ဒီနေရာနေရာမှာ။ဝိညာဉ်တစ်ခုသာဖြိုးနေပြီးပြီ။ဟောပါမလား။အဲ့တော့အဝိညာဉ်ကဒါသက္ကလုံးပဲဒီသက္ကသာလုပ်တာ။ကိုယ်တဏ္ဏရှိတာပြောတာလေ။ဒါဘုရားညွှန်ကြားတဲ့သမုခံတဲ့ဥသာပြုတဲ့သဘောကကိုယ်တဏ္ဏရှာတာ။ဟုတ်ပေါ့လား။ဒါတရားထိုင်နေဆိုတာကအဝိဇ္ဇာမရှိအောင်။သူ့ကိုဖယ်ဖို့လို့ကိလေသာအုပ်စုပေါ့နော်။သူ့ကိုဖယ်ဖို့လို့တတ်ဖို့တရားထိုင်ရတာ။ဟုတ်လား။ကိလေသာကုန်ခန်းမှသင်္ကေတရဟန္တာဖြစ်နေဘုသောမှလွတ်မယ်မလား။အမေကသူ့ယောဂီတွေတရားထိုင်မယ်ဆိုဝိဇ္ဇာကတို့ဟာမျိုးလေလို့မတည်တည်ဘူးလားသူကတိမှန်အမှန်ဖြစ်မှာပေါ့ဟုတ်ရဲ့လားဝိဇ္ဇာဘယ်သူဟာလဲဘယ်ရှိရှိတာလဲသူ့မှာမတည်ရင်ဘုလို့တရားဘယ်လိုကျင့်မှာဘာပေါ့လဲကိလေသာအုပ်စုဆိုသူ့ကိုကိုယ်ကသူကကျင့်ရမှာသူ့ကိုဖယားမှာဆိုတော့ဘယ်လိုဖယားမှာလဲစဉ်းစားထိုင်တာတော့ထိုင်ခဲရင်တော့ဘုန်းတက်တာလားပေါ့ထိုင်ကြဆိုထိုင်နေမှာပဲလေထိုင်တော့လဲဘာပေါ့မလဲဆိုရင်ကလေးဘဝတည်တဲ့အတိပေါ့ဖျားပြီးတဲ့အတိအမှုဘောဒီနေ့ကြာလာရင်အထင်ကအယူအမှန်ကအောက်ကအမှန်ဆိုပြိတဲ့ပြိထားတော့ဥဖောက်ပြန်တော့ထုံနာကျင်တာပေါ်လာပေါ့သိကြတယ်စူးစားပြီးနာလာမှာပေါ့ဖောက်ပြန်တဲ့နာလာဒါပဲတွေ့မှာပေါ့ဟုတ်လားအဲအဲ့ဒါကိုကြည့်ပြီးတော့အောက်ခံပြိခံပဲပြည့်ပြည့်ရှုမယ်ပေါ့ဒါမလို့နာလာနာလာပဲလေအဲ့လိုရှုနေတဲ့ဘာလို့အတိတို့မှလည်းရှိတော့ဒါပဲရှိတာပဲဟုတ်ပေါ့လားတရားတစ်ခါထိုင်တစ်ခါပြန်လာဒါပဲချိန်ကုန်ပန်းတန်ပြီးပါပဲနဲ့ဘုရုံငယ်ရောဒီလိုပဲလုပ်ပြရတာမဟုတ်ပါဘူးလားကြောက်ကြည့်တာဖောက်ပြန်တာတွေ့နေပြီတရားမှဖြစ်တာသူတို့သူတို့အပြည့်ပဲရွာမှဖြစ်နေနေနေရတာပဲစိတ်နဲ့နေနေရတာပဲနော်ဒါပဲတွေ့နေမှာဟုတ်လားအဲဒါပဲထိုင်ရင်ထိုင်ရင်ဘာဖြစ်လာမှာလဲဆိုဖြစ်လာလိမ့်မယ်လားပြောတာအဲဒီဆုံးသားနေမိနစ်မှပေါ်လိမ့်မယ်လားပြောတာအခါမှလည်းဆုံးသားမဖြစ်ဒီမှာလည်းမတည်ဘူးလေအဲ့လိုနဲ့ချင်းကိုရရမပေါ့လားအဲ့တခါတခါလည်းပဲမှန်ပါဦးဘုန်းတော်ကြီးကနိဗ္ဗာန်ပုံဘူးလို့ဆိုတော့မင်းတို့မှမဟုတ်ဘူးလေဇာမဲ့တဲ့ပါလားဇာလျှော့ပြီးတော့အေးသွားတဲ့အခါကျတော့နိဗ္ဗာန်ထင်တာဘူးဟုတ်အဲ့ဇာမဲ့တဲ့သွားတာနိဗ္ဗာန်လည်းမဟုတ်ဘူးမပေါ့လားအဲ့လိုနေပဲလေနေတာအများကြီးပဲအမှန်တကယ်လို့အမှန်ကဝိညာဉ်ကဘယ်လိုဟာလဲအဲ့သူရဲ့ပုံဆုံးပုံသူရဲ့ဒါဒီပုံစံမျိုးပုံအပ်လို့တက်ရမယ်ဒါမျိုးစနစ်ရှိတယ်။ဟာပေါ့လား။အဲ့ဒါအဝိဇ္ဇာကလူဟာမျိုးလက်ဆောင်သူအရင်သိအောင်သင်ရတာ။ဟာပေါ့လား။ဘုရားဉာဏ်နဲ့တွေ့ခဲ့တဲ့တတ္တဘော။တတ္တဝအာလို့ဆင်းရောင်းတာအဲ့တက်ပဲ။ဟာပေါ့လား။အဲ့ဒါကိုသူမြင်အောင်ကြည့်ရတာ။ငါနဲ့လည်းနော်။အဲ့ဒါမတည်သေးပဲနဲ့တရားထင်လို့ရှိရင်ခေရောက်ပါမလား။ဖြစ်ပေါ်ဘုရားပြည့်စနစ်ရှိပြီလား။အဲဒီနေရာမှာဘုန်းတို့သရမြာမှာဘုန်းငယ်တွေမှန်းကြတာပြောနေတာနော်အိုင်နာထိုင်နဲ့သိလာနိုင်မယ်လို့ပြောကြတယ်ခန္ဓာပြောနိုင်မယ်သိလာနိုင်မယ်လို့ပြောကြတယ်ဆိုတော့အတိအရလည်းပဲနာရကျင်းန်းနဲ့အဲဒီအေးသွားလိုက်ပို့တယ်ဒါပဲတွေ့နေရတာအတိအရတိုးကမလာတာအမှန်ဒီတိုင်းပဲတွေ့နေရတာနော်သူ့ကမှားတာတွေ့ကြတယ်အဲ့တော့ဘာကြောင့်လဲဆိုတော့တဲ့ကြရည်အမိရှိတယ်ပိဋကတ်သာပင်ပဲလို့ပါဟာလေဆိုမေတ္တာဝင်တဲ့ဆရာတော်တပါးတခါပြစ်မတင်ပါဘူးတဲ့သာဖတ်မှားတာပါတဲ့သာအောက်ယူမှားတာဒီပြောမှာကာလမတုတ်တန်ဆိုရှိတယ်နော်အိယွာသားယွာယွာယွာသားကြီးပေါ့အိယွာသားကြီးဘုရားဟောတဲ့ခံမှာမာဆက်ချက်ဆိုရှိတယ်ဗလိုက်နာတင်တာပေါ့နော်ဘုရားမှာအဲ့ဒါဘာပါလဲဆိုတင်တို့ရဲ့ပိဋကမှာပါတိုင်းမယုံနဲ့ကိုရင်းမယုံသူပြန်ဟောလိုက်တယ်ပိဋကစကားကိုဘာသာပြန်မဲတာပိဋကဆိုတာတဲ့ရဲ့အဖြစ်ချင်းတော်ဘယ်ခေါ်လဲချင်းတော်
ဒီစပေးတွေကိုအကန့်လိုက်ကန့်လိုက်ရှင်းအောင်နဲ့ထည့်ပုံထားတယ်အမျိုးသားခွဲပုံထားလို့ပုံထားလို့ပိဋကလို့ခေါ်တာဘူးအဲ့တော့ဘုရားရဲ့တရားတော်များလည်းဒီလိုပဲလောက်တန်ရင်ဝင်နေအပြီးပါတယ်ပုံထားပုံထားလို့ပိဋကပဲခေါ်တာပဲအဲ့တော့ပိဋကကြလိုက်တယ်နဲ့သူကဘုရားပိဋကပဲဆွဲပြီးထည့်လိုက်တာမှားပါဟုတ်ပါလားအဲ့ရသားများရဲ့စာပြီးပိဋကကိုပြောတာဟုတ်ပါလားဒီပိဋကပြောတာမဟုတ်ဘူးအဲ့မှာပိဋကကိုနားလည်တယ်ပြောခုနကဘုရားကြီးမျိုးလဲပါတာဟုတ်တယ်နော်ဘယ်ဘာသာဖြစ်ဖြစ်ဘယ်လူမျိုးဖြစ်ဖြစ်သူရင်းနဲ့စာရင်းစီရစီရထိုင်တဲ့ပိဋကကတော့တုံးတာပဲဟုတ်ပါလားနားလည်တယ်နော်ဒါဒီဘက်ကလည်းဘုရားဟောတဲ့ပုံထိုင်ပိဋကကတော့တုံးတာအဲ့ဒါကိုဒီပိဋကကနဲ့ရောသွားတာအဲ့တော့ပိဋကကစာပြီးသူစာပြီးပါလေမယုံနဲ့ဒီပိဋကကမယုံနဲ့ပြောတယ်လေသွားပြီးတော့စွဲပြီးမှားတော့ဟုတ်ပါလားအဲ့တော့ဘုရားမှာတော်မူခဲ့တာကငါဘုရားကိုယ်စားပိဋကတုံးမူထားခဲ့တယ်။ဒါနဲ့ငါဘုရားကိုယ်စားနဲ့ဘုရားကိုယ်စားကိုယ်စားထားတာနော်။ဟုတ်တယ်ဟုတ်တယ်အားလုံးကငါဘုရားကိုယ်စားထားခဲ့တယ်။အနန္တမတိမာတာနော်။ဒါမင်းကဆိုတာဘယ်ရဲ့မဟာဘုရားမှာကျတာအတိအကျရေးထားတယ်။အနန္တမတိယရှေ့အနာကကျူတိလို့ဒီမေးခွန်းထုတ်ထားတာ။ဘုရားမရှိရင်ဘုရားရဲ့နောက်ပိုင်းမှာကဣဒ္ဓာရီတရားဌာနရေးဂိုင်းနေပေါ့နော်အိန္ဒိယပုံများလည်းအများကြီးပေါ်လာမှာလူလည်းပေါ်လာအများကြီးပဲနော်ဆရာပေါင်းတို့ဂိုင်းပေါင်းတို့ဆရာဟောတဲ့ဆရာမျိုးစုံမျိုးစုံပေါ်နေတာအဲ့ဒါဘယ်နည်းဘယ်ဟန်ကြီးတဲ့ဘယ်ဟောတရားစစ်စစ်လက်ခံပြီးကျင့်လို့ရပါမလဲဘုရားလို့ရှောက်ခဲ့မကောင်းဘူးလားဘယ်နဲ့ကောင်းတယ်မေးလို့ဘုရားလည်းအတရားမပြောကြူတိအေးွယ်ကိုယ့်ကိုလာပြီးတဲ့တရားမိန်းတန်များလုံးတဲ့တရားလာပြီးလို့ပြပြအထင်ကြီးပြီးတဲ့ရန်လည်းမခံနဲ့မြင်းလည်းမမြင်နဲ့အခါဘယင်ကိုဝယ်တဲ့အဖွဲကလာပြီးပြီးအဖွဲရဲ့ကိုယ်နဲ့ကြီးတဲ့နေရာလာပြီးပြီးကဘာကျော်တဲ့အဖွဲရထားလာပြီးပြီးသူပြတဲ့တရားကိုချက်ချင်းနဲ့မမြင်နဲ့ချက်ချင်းနဲ့လက်မခံနဲ့ချက်ချင်းနဲ့မမြင်နဲ့တဲ့ဘုရားဟောတဲ့သုတ်တန်ဝင်ပြီးဒီမှာထည့်ကြည့်လိုက်ပါမကြိုက်ရင်မကြည့်နဲ့လို့ပါပြီးတာဟောပေါ့လားအပိကစာပဲနဲ့အညီတို့ကြည့်နေတာအထင်ကြီးပြီးလဲရမ်းမခံနဲ့ရမ်းလည်းမမြင်နဲ့ပေါ့နော်အဲ့ကဲနော်အဲ့တော့ပိကစာပြီးမှာပါဠိကဘုရားဟောမူရင်းကကိလေသာကိုသူကိုယ်အောင်ပြရမှာကိလေသာကိုထောင်ကြည့်ရမှာဘာကိုခန့်ကြည့်ရမှာလဲအဝိဇ္ဇာတဏဥပါဒာဒီ၃မျိုးမရှိဘူးဒီကံမလာဘူးဆိုရင်ဇာတိပုံမှာပေါ့ဟုတ်ရလားအဲ့ဒီမျိုးကကုပ္ပတနာဘယ်လိုရှိမှမသိဘူးဘယ်လိုပဲမစင်စားဘူး။အမျက်ကြီးပဲကလေးနှခုရှိတာမသိခဲ့ရမလား။ဒီပေါ်ရှိမှမမသိတာဟုတ်ပါ့မလဲ။အဲ့တော့ဝိဇ္ဇာကကုတ္တနာဘယ်ချိန်ပုံမှန်လည်းမသိဘာမှမသိပဲနဲ့ဘယ်လိုပဲလုပ်ရမှာလဲ။ဉာဏ်ထိုင်နေလို့တော့ငကိုအတိနဲ့ပဲထိုင်နေတယ်ဘာမှမထူကြဘူး။ဟုတ်ပါ့မလား။အဲ့တော့မြင်မှောင်လို့သိရမှာ။အဲ့တော့ဝိဇ္ဇာကရှာကြည့်ရအောင်နော်။တကယ်တော့စိတ်အကြောင်းကိုတဲ့အပိုင်တိမှဝိဇ္ဇာသာတိတာ။ဒါဘုရားညံတော်ကြီးရဲ့ထူးခြားချက်ကစိတ်ရဲ့အကျင့်ဆရာရေးနိုင်တာတဲ့ပြန်ပြောပါအောင်။စိတ်ကစိတ်တဘောတရားကအင်မနန်ဉာဏ်နဲ့တစ်ချက်ပေါ်လာလိုက်အောင်တိပြီးထုတ်သွားလိုက်နောက်ပေါ်တဲ့ပေါ်လာလိုက်ထုတ်နိုင်နေရအစားထုံးတော့ငါတဲ့မြေတော်တစ်ခါကာလအတွင်းမှာခရစ်တသိန်းရှိတယ်လို့ဘုရားရှင်ပြောတယ်။အဲ့ဒါဘုန်းကြီးကယုံမှုပဲလို့လားမဟုတ်လား။ယုံကြည်ဖို့လက်ခံတယ်လို့လားနော်။မြေတော်တစ်ခါအတွင်းမှာဘလားခရစ်တသိန်းကိုယ်တိုင်မြင်မှတော့မရဘူးနော်။ကိုယ်တိုင်မြင်မှမဟုတ်ဘူးယုံကြည်မှုနဲ့သာမဟုတ်ပါလား။ဆက်ဆံတွေ့ခွင့်မှာနော်။တခါအာယုန်တိတဲ့ခါမှာတဲ့ဒီစိတ်တသိန်းကပါလာတာ။ဒီမှာနော်။စိတ်တွေကတွဲရပဲခွဲလို့မရဘူးတဲ့။ဘာနဲ့ဥမာပြလဲဆိုတော့မိမှအချိန်မှထက်ကြပါတယ်။မိလေးလက်ခနဲ့လင်းလိုက်တယ်နဲ့အလေးရပုံလေးပါမလာဘူးလား။အဲ့လိုပဲစိတ်တွေတွဲပါလာတာလို့ခင်ဗျားဆုံးတယ်။ပြီးရင်ဖြင့်စိတ်တွေတည်းကစိတ်ကိုမိပြီးစိတ်ကိုချေမှတ်ဖွယ်စိတ်တွေလို့ဆိုတာ။အဲ့ရှင်မင်းနဲ့အမတ်တွေကလည်းဥမာပေးတာကိုခင်ဗျားတို့ပြီးရင်မှတ်ရဖို့။ဒါကတော့ယတနာတစ်ခုဒီခန္ဓာကိစ္စပုံကိုကြည့်တဲ့အခါမှာမပါဘူး။မျက်စိ၊နား၊နှာခေါင်း၊ဘေးရ၊စိတ်ကနှလုံးသားမှာနော်။အာရုံရောတွေဆက်ထားတာ။ပုံဖော်ပြီးပြီးဆိုမျက်တင်ပြီးတာနော်။
အဲ့တော့ဒီပိုင်းဆိုင်တဲ့ယွာကြီးတွေဓမြတဲ့သူတွေတဲ့အစင်းဓမြတဲ့ဒီကဝင်ရပြက်ပြီးသူကအဲ့ညမှာတဲ့ခေါင်းဆောင်ကသိစော်ပြီးတာမတ်ချုပ်ကြီးသင်္ခါရမတ်ချုပ်ကြီးသင်္ခါရပါလေဒါရှင်းပြီးသူကသိစော်ပြီးရတာအဲ့အရင်မက်ဒီပဲတခါလေးသတိမှန်ပြီးသိစော်ပြီးလို့သိစော်ပြီးလို့အုပ်စုတဲ့ပြေသွားကြဟုတ်ပါလားအဲ့မှာဉာဏ်တော်ကနေခွာမယ်ရေကိုတဲ့ဒါစိတ်ကစတိုက်နေတည်းရဲ့ချင်းချင်းမသွားနိုင်ဘူးတည်းရဲ့လွန်သွားတာပေါ့နော်အဲ့ဒါအတိတ်ဘဝင်လို့တစ်ချက်လွန်သွားတာပေါ့ဟုတ်လားညပြင်းစင်နေတာကလှုပ်ရှားနေတာဘဝင်ဆက်နေတာဟုတ်ပါလားဒီစတ်ထွေရေဘဝင်ကုပ္ပစီတာပြန်စတ်ခွာခွာတာဖြစ်တာကသိဖြစ်နေတာကမမငန်းမှာဖြစ်ရင်ဖြစ်မယ်လေးမှာဖြစ်ရင်ဖြစ်မယ်အဲ့တော့သုံးသန်းရပြီလားအဝဇ္ဇနာကဖြစ်တဲ့နေရာသုံးသန်းသွားဟုတ်ပါလားအဲ့တော့သုံးသန်းပြီးတော့မှရောင်းလဲရောက်ကုန်တဲ့အဲ့ဒါပြင်ဆင်ဝင်ရင်ဖြစ်နေတာလောင်တာပေါ့ခဏခဏပြီးတော့မှပြောတာနော်ပြီးရင်အဲ့အာရုံပြီးတာနဲ့တံပရိဆိုင်ဒီစစ်ပွဲပြီးရင်တဲ့ပြဿနာကိုလက်ခံတယ်အမှုနဲ့တင်ရတယ်အရင်ကသုံးသန်းရတယ်စွမချင်တိချတယ်သူကဒီမပြူသေးဘူးဟုတ်ပါလားအဲ့ဒါလက်တော်ရောက်တဲ့အခါမှာညီလာညာပြန်ခေါ်တယ်။ဝိပါဒံမလို့တော့ဘူးနော်။သုံးသန်းပြန်မလို့တော့ဘူး။ဒီမှာညီလာညာမတခါအိပ်ပြဒနာတခါပြန်ပြီးတော့သူကဒီအသင်္ခါရလက်ချက်သူကလည်းဆွတ်စုပြရတာ။ပြန်မပြရတာ။အဲ့မှာလည်းပဲတည်ပြီးလက်ခံတယ်သုံးသန်းဆုံးဖြတ်တယ်။ဘာဟာတဲ့သဘောပဲအတူပြူသေးဘူး။ဟုတ်ပါလား။အဲဒုတိယအကြိမ်ကြာမှာဒုတိယအတွေ့အကြံအတူပြူတော့မယ်။ပြီးရင်မဲခွဲဆုံးဖြတ်ရတာမဟုတ်ဘူး။ဆုံးဖြတ်တော့ဟာတဲ့။သင်္ခါရ90မှာအုပ်စုရှိနေတာပဲအမောင်နဲ့အလင်းအုပ်စုရှိတော့မဲခွဲတဲ့အခါမှာအမောင်ကတန်သွားရင်တဲ့အလင်းကအစမ်းမပြတ်နိုင်ဘူးအမောင်ပဲပါသွားတာဟုတ်ပါလားအလင်းရတိုင်းတော့အမောင်ငုတ်သွားရောအဲ့ဒီသဘောတဲ့သုံးမြက်ချတဲ့အခါမှာအရေးကြီးတာရှိရသုံးမြက်ချက်တည်းဟာအရဟံတဲ့သဘောကြီးတိမပြည့်ဘူးပေါ့ဒါဒီမာဇိဆောင်ပြရှင်းပြသွားတယ်ရှင်းမှဖြစ်တဲ့ဝိထိတွေဟာဖြစ်တဲ့ပုံသောသောရဟောတိကံဒီမပြုနိုင်ဘူးနော်ဒုတိယတစ်ခါပထမအဦးဆုံးနတ်တော်ထဲမှာသာနှုံးသားပြီးပြီးတော့မနှောမှာစပုံဆုမိတဲ့ခြားလေးဟောတိရဟန္တာသဘောပဲတက်လက်မလားအဲဒုတိယအတွေ့အကြံမှာဒီလူလားတက်လက်မယ်နော်ဒါစာနဲ့အကြိုက်ပြည်ဆိုပြီးဟောပေးခဲ့တာအဲ့တော့ဒါလည်းဟောမုတ်ကြည့်ကဲပု္ပ္ပာတူပြေးကြည့်မယ်နော်နားကနေပြီးတော့ကဲ900အပေါင်း900လို့ညညချင်းလို့ပြောနိုင်တယ်မကြားရဘူးလားအဲ့အဖြေဘယ်လောက်ခက်တယ်ရိုးလေးနဲ့ဆန်းတယ်နော်ရတနာပါအတန်လှိုင်းမှာကပုံတံပါလားရုပ်နာပေါင်းတော့တိတာလည်းရှိတယ်နော်သိမြန်တယ်နောက်သိကပြတ်ပြီးတယ်အစားထိုးဖို့လည်းကဖွဲ့လိုက်တော့ကဏ္ဍပုံလေး900အပေါင်း900ညီမင်းပုံလေးပေါ်မလာဘူးလားအဲ့ပု္ပ္ပာမှာချက်ချင်းအဖြေပါလားဟုတ်တယ်ဒုတိယအတွေ့အကြံကအဖြေထုတ်လိုက်တော့တထောင်မပေါ်ဘူးလားတထောင်ဟာတအမှန်ပေါ်အဖြေမှန်ပေါ်နော်တထောင်ဖော်ပေးတာတဲ့အမောင်းမဟုတ်ဘူးအလေးတဲ့အလားသိမှရှိတဲ့အလေးအမောင်းရင်မရဘူးလေအဲမှောင်းတာလင်းတာကဘာနဲ့ဥပမာပေးလဲဆိုတော့တန်ပြီးနဲ့ဥပမာပေးတယ်ဘာနဲ့ပေးတာလဲအဲရောစွာပင်စကားတစ်ခုလေးကအရင်အကောင်းတာပဲရန်တန်ပြီးလို့သုံးလိုက်တာလေအဲ့တော့ဓာမီးဆိုတာတက်ခဲအားလည်းကောင်းရမယ်ဘေးလုံးလည်းအားကောင်းရင်မလင်းဘူးလားဒီရင်အဝေးကိုဖောက်မမြင်ဘူးလားကဲအလက်ထရိုနစ်မကန်ဆုံးဆိုတော့ပိုကောင်းတာပေါ့ဟုတ်ပါလားမိအားလည်းတအားပြင်းနေချင်းအားလည်းပြင်းတော့ဟိုတေးသေးလေးဖောက်ပြအကုန်မြင်နေတာလေတက်လေတယ်နော်အဲ့တော့ဒီညမှာကတက်ခဲရကေပူပြီးအားကြသွားလို့ပူနေမယ်မိလင်းတာရော့မသွားဘူးလားအဲ့လိုနှလုံးပူလောင်တာရုပ်ဒီကြမ်းတမ်းပူလောင်တာရေရအလင်းနဲ့မရှိတော့နားအမောင်းသွားပါဒါပေါ့လားနှလုံးအေးလို့ရုပ်ရှင်ကြီးလို့နှလုံးအေးရင်တော့အလင်းနဲ့ပေါ်လာတယ်ဒါပေါ့လားဉာဏ်စဉ်းစားတော့အချို့တိုင်းနဲ့တက်ပါတယ်ဘုရားလည်းရှိပါသူကဒေါသဖြစ်တဲ့အခါကျရင်သုံးမရှိတည်မှန်မှန်မလားပူလောင်ရင်မရဘူးလေညံ့မလားဤပြီးလင်းမှရတာဥပမာဖြစ်ကဲညံ့မဲ့ငိမ့်နေဆိုတော့ရုပ်ရှင်ကြီးကြီးတာများလို့ဒီနေ့ပါနည်းနည်းမချက်လောက်မှအေးရတယ်။ဒါနဲ့ဒါဒီပူမနေဘူးလား။တို့ဟာလို့ပေါ့
ဖုံးနေသူရှိစက်ကြီးတွေရှိတယ်တုံးမှမြည်ဘူးပြီးတော့ဟန်းကုန်တာပေါ့ဟောပေါ့လားအဲ့လိုပဲပူနေတာမင်းနဲ့မိုးလေးရင်ဖြင့်ဝေဝါးနေပြီလေအလုပ်ကြတော့ဝါးကုန်ပြီသမီးတွေမမားနိုင်ဘူးလားအဲ့တော့ပူအောင်မလုပ်နဲ့တော့ပေါ့လားအေးအောင်နေရမှာနားနေနားလည်းလုံးအေးပြီးကြည်အောင်နေရတယ်လေဟောပေါ့လားပူလောင်လို့ရင်ဘယ်လိုရှုံးတာအဲ့လိုနဲ့လည်းပူလာပြီဆိုရင်ဒီအလင်းတက်လည်းမလာတော့ဘူးအမောင်များတော့မဟုတ်ဘူးအေးပြီးကြည်မှသူကအလင်းတက်နေမှသမီးတွေတွေမှန်တာဟောပေါ့လားသူသတိတရားတင်တာတော့မှမမတူဘူးလေမနေ့ပိုင်းနဲ့ညနေမတူဘူးအဲ့ဒါမင်းအကြည့်နေတယ်လေဟုတ်လားမသိဘူးဘယ်ပေါ်တော့လမ်းစမ်းစမ်းရှိတယ်တင်ရတာလွယ်တယ်နေ့လိုက်ကြတော့စားတော့ပြီတော့နည်းနည်းအင်းနေကြီးများလာပူလာတာလေအိမ်ငိုက်ရှင်းလာတယ်အဲ့တော့တော်တော်ကိုတော်ပြောယူလာနေခြင်းကြမလွယ်ဘူးဒီမှာတော့အဆင်ပြေတယ်လေဘယ်ပေါ်လဲဒါနည်းရမှာတရားကြီးဒါဆိုရင်တက္ကန်နိုင်ပြီဘယ်ရောလာကုတ္တန္တမှာစိတ်မှန်ကအလင်းနဲ့အမောင်အုပ်စုရှိတယ်ဆိုတာကိုလက်ခံနိုင်ပြီလားတင်ရတယ်နော်အခါတရားမှာမကောင်းမှန်းသိတယ်ဒီမြတ်ကြိုက်နေကောင်းမှန်းသိတယ်မလုပ်ချင်ဘူးအဲတတ္တိနဲ့ဆိုင်အမောင်ထဲ့ပါမယ်အမောင်တတ္တိကအားကောင်းနေပြီဆိုရင်လည်းအလင်းကိုအာမပေးနိုင်ဘူးဟုတ်ပါလားတိတာတိနေတယ်ကြာဘူးလို့တတ္တိကိန်းထားတယ်သူကအင်းအားများတာအမောင်များတော့မကောင်းမှန်းသိတာကြိုက်နေတယ်လူကလုပ်ချင်နေတယ်အဲကောင်းမှန်းသိတယ်မလုပ်ချင်ဘူးသာတက်ဒီရုပ်တွေကအဲ့တက်ဒီကြိမ်းထားတော့အမောင်အားရာနှုန်းများတော့အင်းကိုအာမပေးနိုင်ဘူးဥပမာပြောရင်ဘုရားရှင်ကိုမနေ့စောစောထားနားနိုင်ဘယ်လောက်ထား၆နိုင်လောက်ဆိုရင်ဘုရားရှင်ကိုအောင်ပေါ့နော်ဒီလင်းရှင်ကိုရင်ကောင်းသားပဲကောင်းမှမသိဘူးလားအဲ့ထရင်လားဆိုတော့ထတော့မရအောင်အဲ့ဒီနဲ့မျိုးတော့အမောင်သူကများနေတာတက်ဒီကြိမ်းတော့အသေးသမားကသူကမတောင်းဆိုဘူးဟဲ့ပေါ့လားမင်းအင်းတို့ထားပြီးဖုံးကြိမ်ကိုခိုင်းလို့ရတယ်။ဘုရားကတော့သူမသွားချင်ဘူးနေနေတာသူကတော်တော်ဆိုးနေတာ။ကိုယ်ကြောင့်ကိုတည်တယ်နော်။ဖုံးလို့လည်းတည်ထားနေရတာ။သူကကိုယ်တော်တပါးပြောဦးတယ်။ကိုတော်ရတဲ့တော်တော်ဆုံးမခဲ့တဲ့ခန္ဓာကိုယ်ကြီးဘုလိုနဲ့ဘုရား။စိတ်မစစကြည့်ရင်မင်းနဲ့ဆောင်းဆောင်းအောင်ဆုံးသွားမယ်ဆိုရင်တဲ့။ကိုယ်နန်းစန်းတက်ကြွနာတဲ့သွားແຮງງານຕົ້ມລະໃສ່ບໍ່ຕ້ວຍຢູ່ເດເນີ້ນີ້ແນ່ມັນແນ່ຕົ້ມປູນຍາແລະຂະຫນາດນີ້ຍາຍຸກດີມາກໍແຈ້ງໄດ້ຢາໂອ້ຍາມາຕາຮູ້ເລີ້ນແລ້ວຍາເນາະສະນາດີອາຍຸທຸກຄູໂຕຂໍໄລຍິນຍາຍຸກດີຍາຕູ້ໄຈດາຊິແຕກຈွာລະເຂົາບອກລະມາພະຍາຊິກໍມາໂອ້ແຕກຈွာຍິບຍໍນາຢູ່ຊິຍຸກແທ້ມາຕໍ່ລະຄູໂຕຍານີ້ເລີ້ນແນ່ຍານີ້ເຂົາບອກລະພະຍາຢູ່ໄລແຕ່ນະດູວ່າຊິເລແລພີ່ບໍ່ຕ້ວຍຢູ່ຊິຊິບໍ່ຄ້າມတော်ညံ့နေတေချာပါပဲညလည်းလားညလည်းနော်အခုတရားဝဲလာမင်းဒီသူတို့ကတက်ကြွမနေဘူးလားဟုတ်လားတော့မသိဘူးတင်းတင်းကြီးပါလိုက်တာလည်းမနေ့ဆွဲခေါ်လာတာမသိပါဘူးနော်ဟောဒီမှာကွာနေတာကိုယ့်ကိုတီးပါတယ်နော်တက်ကြွတဲ့ညာနုံကြည့်လိုက်တဲ့အော်ဖះဆိုတရားဆိုဦးတက်ကြွကြီးပျော်နေရမှာလေသူကမဟုတ်ဘူးဘက်ကအာယုံနဲ့များတော့ရုပ်ရှင်ပလန်းဆိုဦးတက်ကြွကြီးတက်ကြွညှော့လာတွက်နေတာလေအညူလေးလည်းတွေ့နေတာလေအဲတရားဝင်နာပါဆိုရင်အေးလေးလေးပြည့်ပြည့်လေးယူကနှင်းနေတယ်အစတေးကြပါလေနော်ဘုန်းနဲ့တာကိုယ်နဲ့ခံစားယူလို့သိရတာဟုတ်ပေါ့လားဘုဘက်ကအားပေးလို့ကြည်ပါများသွားရင်တက်ကတရားကိုယ်ဘက်ကမလှည့်ချင်ဘညူလေးတော့ထင်ရချက်တာနည်းနည်းနော်တရားနိုင်နိုင်တဲ့အရှင်ကအားပြေးတယ်ဘုဘက်ကဟာကိုစိတ်ကိုမကြည့်ဘူးတက်ကမယူတော့ဘူးဘညူကလည်းမသွားတော့ဘူးသိရတဲ့တရားကိုမသိချင်တာပဲအဲ့တော့ဩဒီလိုဖြစ်တာမှန်မှန်လားလို့ကိုယ်တိုင်ခံစားလို့သိရဘယ်တော်လည်းမထင်နဲ့နော်ခံရလို့တည်တာသူအတက်90ပေါင်းနေပြီးတော့ရှိတယ်အခုကအရာရှိအောင်နေတဲ့တေဒီမှာဒီတက်90ကြံနေခဲ့တာကအတွက်ကြောင့်များတော့တပိတော်ဟာစကားပြောလိုက်တဲ့သူကြောင့်အများကြီးတည်တာဒါတော်လာရင်လာတယ်ဟောမတော်နဲ့ဘုညာနဲ့ခံအပါမျိုးလို့တည်တာခဏတည်းခံမှတ်မိနေပြီဒီမှာသူကြောင့်တည်တာပေါ့သူလည်းဖုန်းကပြောနေတာခံလို့တည်တာဖုန်းကခံစားလို့တည်တာနော်ကိုယ်လေးမလို့ပြောတာပေါ့လိမ့်မယ်လို့စိုက်ဆရာကိုလေးပေါ့တော့ကိုယ်လည်းတွေ့လို့ပြောတာเนาะလည်းအဲ့တော့မှတ်ပါကုတ္တန္တမကစိတ်မှရှင်နေအမောင်အုပ်စုအလေးအုပ်စုမရှိဘူးလားအလေးမြန်အမောင်မဟုတ်မနေဘူးလားသိကြတယ်เนาะအခုဆိုရင်တရားနာတော့ပြောမလာဘူးလားအခုချိန်မှကရုပ်ရှင်ပွင့်လာကြောင်ပြောပါစီစိတ်ထဲမှာနေနေကြောက်မပါဘူးလားအခုချိန်ပြောတာเนาะတော်တော်ဟုတ်နေပြီเนาะ
မတော်ဘာငုတ်သွားပြီကိုပြောလာတော့ဒီမှာပြောဘာငုတ်သွားပြီလေအာဆမပြတာဘူးအဲ့ဒါကိုဘုရားကြည့်တယ်တဲ့တို့တော့သူ့ကိုတတ်တာမဟုတ်ဘူးနော်အမောင်တတ်တယ်ကိလေတတ်တာမဟုတ်ငုတ်သွားတာတတ်တာလားငုတ်တာလားအဲ့တတ်မှန်ရမှာတဲ့အဲ့တော့ဥပဒနာပညာကျတော့တတ်ပြတာမပေါ်အောင်တတ်ပြတာတဲ့ဘုရားမှန်နော်သူရိုးရိုးအာယုန်နေရတော့သမထလည်းခေါ်ရတဲ့အာယုန်တွေကိုဖုံးနိုင်တာဒါငုတ်တာဘာဖြစ်တော့သားရင်လူတွေမမြင်အောင်ကိုယ်ရင်စီကမမြင်အောင်တောထွက်သွားတယ်။ဒါရှောင်လိုက်တာဘုံပြီးအောင်ထက်မထည့်လား။ပင်ပီတိဖြည်းပြီးအင်းနေဟောငုတ်နေတာ။ဟောပေါ့လားပြောရင်ငုတ်တာ။အချိန်ကျရင်အဲ့ဒါပြန်ပေါ်ရင်မတတ်တာ။ဟောပေါ့လား။အလောင်းတော်ကြီးဖြစ်ဘူးလေ။တောထွက်တဲ့တရားကျင့်တဲ့ဦးတပင်းတို့ရရလို့အေးချမ်းလို့ပီတိဖြစ်တယ်။ပြန်မှဖြစ်သွားတယ်။နောက်ဘဝတစ်ခုကျတော့ဒီမှာပြန်ပြန်ကြတော့မင်းသားဖြစ်သွား။အလောင်းတော်ဖြစ်ဘူးလားနော်။ဟုတ်တယ်မာရီဆိုတဲ့သူကယုံမှုနဲ့သိနေကြငုတ်သွားတာပေါ့နော်သူကြင်ထားလာဆိုအဲ့တတိပါတော့အမေတောင်မှယောက်ျားလိုဝတ်ပြီးတော့လုပ်တတ်ရတယ်မိမမြင်ငူတာတဲ့အဲ့လိုနော်အဲ့လိုနေပြီးတော့ဝါသနာထူပါသွားတာငုတ်သွားတာဟုတ်အဲ့တဲ့လေးရတာတော့ဖြတ်ပြီးတယ်မြတ်သားတော့နန်းတဲ့ပြတ်တော့မှာပေါ့အဲ့တော့ငါသားကိုတဲ့ရအောင်ယူနေတဲ့ပုဂ္ဂိုလ်မိဖုရားပြောင်းမယ်ဆိုတော့ကြိုက်စင်မှကျန်တဲ့ဉာဏ်ကောင်းတယ်ပြတ်မှတာဝန်ထားပါပထမအနမကဘူးကအတန်လေးရလို့သာဘုရားညီဆောင်ဒီအတန်ပြီးတော့ပီတိဖြစ်ပြီးတော့နာနေနေဝင်လာတာပေါ့နော်ငုတ်လေးစပေါ်လာပြီအဲ့တန်သဘောကျတော့ယောက်ျားလိုဝတ်ထားတာနော်အဲ့နဲ့အနာကောအတွင်းရောက်တော့တောင်းပြီးတော့ဟိုသဘောကြီးကျတော့မျက်နှာလေးနဲ့အတန်ကြီးနေလေးစိတ်ပြတ်ငုတ်ပြပြန်ပေါ်လာအနာကတော့အတွင်းတွေပေါ်လဲပေါ်ရောဟိုသဘောကျနောက်ဆုံးပြီးအရန်ကြီးငုတ်လာတာအချိန်ပြီးပေါက်ကွဲပေါက်ကွဲပြီးတော့နောက်တော့ရုပ်ရုပ်ဖြစ်သွားတာဘယ်လိုဆိုတော့ယောက်ျားမှာကိုတက်မယ်မြတ်မတူတာမိမပဲမိမရဲ့ထားယောက်ျားမှာကိုတက်မယ်ဆိုတော့လိုက်တက်တော့တာအယူကိုဖြစ်သွားတာငုတ်တာကြောက်ရတာနော်အောင်လုံးပေါက်တယ်ခေါ်တာကဘာမှမဟုတ်လားအဲ့ဒါမဖြစ်ဘူးဆိုချုပ်ပြီးတော့တယောက်သူ့ကိုဟိုတော့ပို့လိုက်ရတာဒီမှာသွားနေတယ်မှာနှုတ်တန်းရပြီးတော့အတင်းနဲ့ရှာပြီးတော့စမ်းတော့နောက်တော့ဖြစ်ခဲ့တာအဲ့မှာသူကတော့မှတတိယဆုံးတယ်ဒီတိနေပါတော့ဒီပြင်ခဏပြင်တကယ်မှပြီးတော့ตายาပြီးတာလက်ဖောက်ပြန်ပြန်ရောအဲ့တော့တင်းနေသူကအပြန်ယတိယအဲ့မှာသူပြန်တော့ဝမ်းလည်းပဲလာလာမျိုးတော့ထွက်ပြီးတော့ပင်လည်းကန်းစံနံမနေတော့ဘူးအဲကန်းစံနံမကကောင်းကင်ပြန်တော့ပုံပြုတ်လိုက်ပြီးတော့ပြုတ်ကြတော့သိလိုက်တယ်အေးဇန်နံမပဲတဲ့အနာလုံးပုံကိုဖြစ်နေမယ်အဲ့နဲ့ချင်းကန်ပြီးတော့သူပညာတွေမီးတော့ပေါ့အဇံမေရအောင်ပြန်မြောက်တွဲကြည့်ရတာကောင်းကင်ပြန်ပြန်နေရေအဲ့တော့ဤနေတာတတ်တန်နဲ့တတိတတ္တန်နဲ့ငုတ်တာမတူဘူးဖုံးတာမတူဘူးဟုတ်ပါလားလက်လေတယ်နော်အဲ့တော့ဒီဘက်ကအဝိဇ္ဇာကိုဘုရားကအမောင်းဥစုကိနေတာလည်းနည်းနည်းတန်လိုက်တယ်ဘုဒ္ဓကလည်းဤနေတာဒီကမှတ်ကြနော်အမြဲမှမျက်စိမျိုးစိတ်အမြဲမှဘယ်လိုခေါ်လဲညမဲ့နော်ဒီဘက်ကအလင်းတက်ကိုတော့ပညာလည်းခေါ်တယ်ဉာဏ်လည်းခေါ်တယ်ဘောဂမှာတဲ့အလင်းတက်၄မျိုးပဲရှိတယ်ဒါကြအလင်းတက်ကိုအာကိုလေခုနကပြီးမှောင်ကြတော့ဘာလို့လို့မရဘူးလေ။ဟုတ်ပါလား။အဲ့တော့နေရဲ့အလင်းအာကိုရ။ညကြနားရဲ့အလင်းအာကိုရ။သူကမီးရဲ့အလင်းအာကိုရ။နောက်တစ်ခုသိမှရှင်းတဲ့အလင်း။ဒါပညာလဲခေါ်တယ်ဉာဏ်လဲခေါ်တယ်။တောင်းကြီးတွေပြောတာမဟုတ်ဘူးနော်။အဲ့ဒါသိမှရှင်းတဲ့အလင်းကိုပညာလဲခေါ်တယ်ဉာဏ်လဲခေါ်တယ်။အလင်းတက်တဲ့ဘုရားကတမီးများတယ်ပဲ။အယုန်လေးကိုအမှန်တည်တယ်ဆုံးမခြင်းမှန်ဝိမာန်မြင်တဲ့လမ်းကောင်းတော်ဆိုခွဲနေတာအလင်းသားကြောက်ဟုတ်ရမလားအနမ်းမှန်ရှိတာလည်းအမှန်ဆုံးမြင်တာအလင်းသားကြောက်တဲ့နော်အလင်းသားကအမှန်ဆုံးပြနေတဲ့အာဟုပြေးနဲ့လည်းမလားအဲခုန900အပေါင်း900ကြီးများခြင်းလို့ပြောလိုက်တော့အထောက်မပေါ်ဘူးလားအဲ့ဒါငားမဟုတ်ဘူးတဲ့စိတ်မှရှိတဲ့အလင်းကအကြည့်ပြေးတယ်အဲ့ဒါငားနဲ့ဉာဏ်နဲ့ဘုရားမကွဲတာပေါ်သွားတယ်ဟုတ်ပေါ့လားအဲ့တော့အလင်းနဲ့ရတဲ့အကြောင်းအလင်းနဲ့ကလုံးလုံးပေါ်လာမှုအကြောင်းရှိတယ်ဒီဒီနှစ်ချက်ပဲရှိတယ်နံပါတ်1အပြင်ကတစ်ချက်အတွင်းကတစ်ချက်ဒါမှမဟုတ်ဘုရားသာသင်တဲ့အကြောင်းရှိလို့နော်တက္ကသိုလ်ဆရာဇာမကြီးစကားဝင်တော့ထိတ်တန်းဆရာမကြီးဆိုတော့အမှတ်ကြီးပြည့်စုံရှိတာဘူးတို့ရတယ်ဆိုတော့ဟုတ်ရဲ့တရားရတယ်ဆိုတာဘယ်တိုင်းတောင်တတ်မှတ်တာလဲခင်ဗျာ။ဉာဏ်ကောင်းတဲ့မျိုးဖြစ်နေတော့ခဏခဏ
ဟိုပညာရိုက်လို့ပြောခံထားတာဒီအဲ့တော့ရတာဘာလို့တတ်မှတ်တာလဲသိချင်တာပေါ့နော်မနှကောင်းနေမေးဖို့မယ်လို့အများရှိလို့ဖြေမယ်လို့ဒီတက်ဒီကိန်းတော့ပြောချင်တာနော်ပြီးအများရှိမှအဲ့လိုကရှစ်ပေါင်းနှစ်ကြီးမြချင်းလို့ပြောလိုက်တော့ဘယ်လောက်ရလဲသိချင်တယ်အမေအဲ့မိဘကိုလို့နှစ်နှစ်သားအရွယ်စကားပြောတဲ့အရွယ်လေးမှာကို့ကိုလာပြီးရှေ့ပေါ့မလို့ပြောတယ်တစ်ဆယ်ပေါ်ပါမလားအဲ့အတိမလားဒီဟုတ်လားဒီကသူငယ်ကကြောင့်တက်ခါစားမှာဆရာဆရာမဘာမှမတည်နေသေးနဲ့ဘောမှာရှေ့ပေါ့မှုကြီးတယ်မိတယ်ဆက်ဖြစ်နေမှာမလားမလားဒီဦးနော်အဲ့ဖယောင်းအတိုင်းဆရာဆရာမတွေကလမ်းမှန်မျက်စိရမြင်အောင်နားအကြောင်းသိရတာဟေးပြတယ်မှာဒီကဖွေဖန်းသူလေအမေကလည်းမထက်ဘူးစကိန်းသွားတာအိမ်မှာပြောတာတင်ရတယ်တင်းတုံတွေရေးဖို့ရေးရတယ်တရားပြောရေးဖို့အချင်းချင်းရေးရတာချိန်များဆိုတော့ဒီမှာဆွဲမသွားဘူးလားပြီးတော့မှမပေါန့်တတ်သေးဘူးနော်ပြန်ညီမီဆိုတော့မှမမီသေးတဲ့ဆရာမကြီးကဘုန်းကြီးဆောင်းလုံးအားကြီးတော့မတက်ရစိတ်ကြီးပြားရင်လည်းဘုမမဟုတ်ဘူးအဲ့တော့မငြင်းသေးမြောင်လို့နေနေငါးချောင်းတစ်ပတ်ထောင်းဆိုထောင်းရသေးတယ်အဲ့တော့တင်မွေးရတယ်ပုံပြောပါအောင်ဘုံပြောနားမထောင်ဆိုဆိုင်ရပုံပြောရသေးတယ်ဆရာမရပုံပြောပြီးတော့မှချော့ပြီးတင်ရအဲ့တကန်းထောင်တော့မှငားလို့ပုံမှန်ရတယ်ဆိုဒီဘက်ငားနဲ့ကြိုက်ပါတယ်အပေါင်းဆိုအပေါင်းငားအပေါင်းလို့ပေါင်းရေးလိုက်ကြတဲ့30ဆိုမှ30ယူတော့မှမှတ်မိပါတော့ဩငားနဲ့ငားတော့30ဆိုတန်းကြည့်ပါတယ်ဆက်တော့တချောင်းထောင်ဆန်တော့မှမလိုတော့ဘူးလေအဲ့လိုနဲ့အကျင့်များသာတွင်းရတာမို့လို့ဥပ္ပဒါ10ပေါင်းနဲ့ဆိုရင်30တက်မပေါ်ဘူးလားတက်ထောင်ရလူလေးသားလေးလံတက်မတော်ခြေတော့ဒီမှာရှောင်ရည်တာအဲ့လိုမလိုတော့ဘူးเนาะအဲ့ဒါဆိုရင်တဲ့အစင်းနဲ့တွေ့ကြရမလို့ပဲနဲ့ရှေ့အပေါင်းနဲ့30ပုံလို့ရှိရင်ပညာနဲ့ကြော်သွားပြီဉာဏ်အဆင့်လို့ခေါ်တယ်ဘုရားလဲအပြေမှန်ထွက်တာပေါ့เนาะအဲ့ဒါအရင်းသက်အိငိန်နေမယ်ဆိုရင်တော့မောင်းနေတော့အပြေပေါ်ပါမလားဘာသာဖြစ်နေရင်ပေါ်ပါမလားကိုယ်ရင်မကိုယ်ရင်မောင်းနေပြီတမီးသိမှာအနည်းနဲ့အမှောင်အနည်းနဲ့ရှင်းတာတက်ခံလားယုံကြည်နိုင်ပြီလားယုံကြည်နိုင်ပြီနော်ဒါဆိုရင်ရှင်းချင်းပြလို့ရတယ်တရားတရားနှံသွားပြီအဲ့ဒါကဒီနေမဖုံးတို့ဒီအလင်းတက်ကရှင်းမှာဖြစ်မဲ့အကောင်းဆုံးမြင်နိုင်တဲ့စာလေးကိုပြောအောင်နော်ဥပမာပြင်ကဲဥစ္စာတခုပြင်လက်ကရတာဆယ်သိန်းရမယ်တလားပြင်၄သိန်းပို့ခြင်းနဲ့ဒီနေ့ဘယ်လောက်သုံးမလဲတွက်နေကြတော့ရတာက၃သိန်းပေါ်ရင်က၄သိန်း၊သုံးရမှာ၆သိန်း။အဲ၃နဲ့သာဘယ်လောက်ရမလဲ။ဘယ်လောက်ရမလဲ။ဒါကတော့ဗမာတွေကတော့တကယ်ကိုတွက်တာဒီအဲ့တော့အတွက်ချက်မြင်တယ်နော်။ဟိုကလေးပြည်မှာကျတော့ကွန်ပျူတာနဲ့လောက်တာကျတော့အသေးလေးတော့ကွန်ပျူတာကိုကြံရတယ်ဆိုသိမရှိဘူး။ကျင်းရှင်းတော့မြင်တာပေါ့နော်။ဒါကြီးတော့ဒါဒီနေ့ကိုဘယ်လောက်သုံးမလဲ။ဒါအဲဆဲဆိုရင်၄သိန်း၊ရင်းနေဆဲဆိုရင်၄သိန်း။အဲ့တော့၆သိန်းကြိုက်မသွားဘူးနော်။ဒီတနေ့နှစ်တန်း300မြေလို့အဖြစ်မထွက်ဘူးလားအစ်စ်နဲ့ပေါ်ပါလားငါလားညာဟုတ်တယ်အဲ့တော့ဩတလားပြင်ဒေးဒေးရအောင်နော်ဒေးဒေးပေါ်ဒီနှစ်တန်း300မြေအနန္တကိုပုံဖော်နေတာစီမင်းချနေတာအညာဟုတ်ပါလားခိုင်မလို့စီမင်းချတာမနေတနအဲ့မှာတကဈေးသွားရင်းနဲ့ပစ္စည်းအရန်ကောင်းလို့လိုချင်တာငါသိတဲ့ဝယ်ပလိုက်မယ်ကျွန်တော်ကဝယ်ပလိုက်မယ်ကြည်ကလားပြင်ကျွေးဆောင်တင်နေတယ်သိမသိရဘူးလားအဲ့ဒီအချိန်မှာစီမံကိန်းပြောက်မပါဘူးလားဟောလောဘကအပူကြီးဒီလိုပြောပေါင်လဲပေါင်စီမံကိန်းကမပြင်းတော့ဘာပေါ့လဲဘာပေါ့တယ်နော်အိမ်ပုတ်မှာတည်းမပုတ်နိုင်တော့ဘူးအတွေ့တွေအဲ့ဒါမိုက်တယ်လို့ခေါ်တယ်ဘယ်လိုခေါ်လဲအဲ့ဒါသိမသိရဘူးလားဇမတ်တန်ဒါအောင်ဒီဘက်ကအမောင်းအုပ်စုဟာတဲ့နော်တော့တဲ့ပူတော်နေအနက်ကမှလည်းစဉ်းရဲစီတော့ဆိုအပြစ်နဲ့တကွဆူဆူပြေတော့ကြောင့်ဘုရားနာမည်တက်လို့ကြအာကုတ္တအာကုတ္တကသဘာဝရှိတဲ့သဘောကအာကုတ္တမပြောဘူးနော်တကယ်မပြောဘူးနော်တော့တဲ့ပူတော်နေအနက်ကမှစဉ်းရဲစီတဲ့အတွေ့အခေါ်ဖြစ်စေတဲ့အကြောင်းရင်းဟာအာကုတ္တအုပ်စုတော့ပေါ့လားနည်းနည်းပြီနော်ဘုရားကကုလို့ကြတော့ရှင်းတယ်နှလုံးအေးတယ်ရှင်းုပ်ရှင်းရှင်းမြင်တော့ကြနော်ဇေတိအေကံနဲ့အနက်မှာလည်းကောင်းမှုနဲ့ဖြစ်တော့တာပုံတူလို့ခေါ်တယ်။အဝိဘုံနော်ကျွန်တော်အေးမှရမှာပူရင်မရတော့ဘူး။ဒါကျွန်တော်ပူလောင်လာရင်မောင်းသွားရင်အာကုလို့လည်းတော့တုံးလိုက်တာ။ဆုံးမဖြစ်နေဘဲကုန်တာပေါ့။ဒီမှာကြီးအကောင်းထားတဲ့သူကဥဆောင်ပြတ်သွားတာပဲ။ဘာပေါ်လဲ။နည်းနည်းနော်အမှဖြစ်
အာဖုန်ခွေးကနာတော့အင်္ဂလိုတော်ပြီးကျေတလာတော့စပြီးတော့အနေစောစောထမ်းမြညာတယ်ရုပ်ရှင်ပြီးစောစောဤတော်မယ်နည်းနည်းထိုင်ဆုံးကံမယ်လို့စီမံထားတယ်ဒါအလင်းကဒါပေမဲ့နည်းနည်းလေးမှောင်တာလေးပေါ်ရင်နောက်နေမှနောက်နေမှနောက်နေမှတို့ပါမယ်နဲ့ပဲအဲ့လိုနေမယ်ဘာဘာတလာလာပြီးတော့မရှိဘူးတော့အမောနိုင်သွားတာပေါ့တော့ပေါ်တယ်လေဘာကြောင့်လဲဆိုတော့အလင်းမောင်ကအလင်းတက်ကတော့အကောင်းဘူးတကယ်ကြတာအမှန်ပဲအမောင်ကမလိုက်နာဘူးတော့ပေါ့လေအနမရှိဘူးလားဒီစိတ်မှရှင်နေအလင်းနဲ့အမောင်ရှိတယ်ဆိုလက်ခံမလားသိကြပြီနော်တော့ပေါ့လားဟုတ်ပြီအဲ့တော့ဒီညမှာဘုန်းတို့ဘုရားပညာပေးပြီတဲ့ဒီပညာအလင်းကတည်းကအဖြေမှန်ထုတ်တာနော်အဲ့တော့အဖြေတူပုစ္ဆာတူပေးကြည့်မယ်ဒီနေရာထပ်ပြောနော်ဟာအပေါင်းလက်ခံဖတ်လိုက်ထားလိုက်အကျိုးတရားကအဖြေကတရားလိုခြင်းဖတ်လိုက်မှာဘယ်လောက်ဖြေရမလဲအဲ့ဒီပုံပေါ်လာငါလားညာလားဒါလောကီပညာနော်လောကီဘက်ကညာတာဟုတ်ပြီအခါလက်ရှိအတိုင်းတာနေပြီးတော့စီးပွားရေးအတိုင်းတာဘောလို့ခက်တာဒါမဲ့ခုနှစ်အတွင်းမှာအိမ်ဒီဘိုးတွေတိုက်ပြီးပြည်သူတွေကိုယ်ချမ်းသာတယ်ကွက်လိုက်မှာပါဖြစ်တယ်ဆိုတာအဲ့ဒီခဲ့တဲ့ပုံစံကိုဗျာဓမ္မတိအဖြစ်ကြီးခဲ့အဲ့ဒါကံနဲ့ကံကြိုးပြီးကိုယုံကြည်တဲ့နေနဲ့ထဲရအဲ့နဲ့ဒီနေ့တဲ့ဒါတခုလက်ရှိအတိုင်းအတာနေတည်တဲ့ခါမှာဇာတိမလာခြင်းတည်တဲ့ခါဇာတိပါလေအဲ့ပါထဲမှာဆိုတော့အဲ့ပါခန္ဓာ၅ပါးပိုင်းခြားပြီးတဲ့ဉာဏ်ခန္ဓာပါလေဒီစက်တည်းတည်ရမှာဟုတ်ပါလားအဲ့လိုရှိရင်ဘုသောမတို့ပြီးအဲ့တည်းပြီးဇာတိမလာမနက်မြင့်တဲ့ပညာမျိုးတို့တရားပါဘာပေါ့လဲဉာဏ်မှန်တခုနော်တကယ်ကျင်းနေချမ်းသာနေတဲ့ဒီပညာဘုရားပေးခဲ့တယ်။ခန္ဓာကံကြိုယုံနေယုံကြည်တဲ့ဉာဏ်တခါဇာတိမလာသေးတဲ့တကယ်ပြင်းတဲ့ပညာပေးခဲ့တယ်စစ်စစ်ပေးခဲ့တယ်။ဒါမလို့ရှေးတုန်းကဘုန်းငယ်တို့ကတော့နားခဲ့ကြတာပေါ့။ဇာတိဖားတဲ့ဘုရင်တွေတရားမင်းတို့ဥကြောင့်ကြောင့်ပုဂ္ဂိုလ်ထင်နေမိတာပေါ့နော်။အစစ်မြင့်တဲ့ပုဂ္ဂိုလ်ကြီးပြောင်းဘာလို့ကြည့်လဲဆိုတော့တကယ်ကိုသူ့ကိုအပြည့်မှန်ပြင်းနေခဲ့တကယ်ချမ်းသာလို့ပြောင်းတကယ်ကြည့်နေကြတာပေါ့နော်ဒီမကြီးလည်းဒီမျိုးလည်းပြောင်းချစ်ကြတယ်သူအတိမှန်ပြင်းနေတာပဲနားလည်မနော်အဲ့တော့ဘုန်းကပညာရကျင်နေဆိုရင်ဖျားပေးတဲ့အရာကိုဘုရားအမှန်တည်းသိပေးရသိဖေကဉာဏ်အဲ့တော့နှုတ်ပေးနဲ့အော်ဟုတ်ပါလားလို့လက်ခံယုံကြည်နေရင်ဘုရားဒါဆိုရင်အကျင့်နဲ့မှန်သွားပြီအတိမှန်ရင်အကျင့်မှန်ပြန်ပြောပါဦးအတိမှန်ရင်အကျင့်မှန်ပြန်ဆက်တိုင်းသူပါပြီဒါဆက်တည်းခွဲမှသားကြမလားရတော့ဤစားလားဤစားလဲအောက်ပါပြီနော်အဲ့တော့ဒီနေ့မှဖုန်းတို့ပထမချမ်းသာတဲ့ဤပညာဒါလဲဘုန်းကြီးကနှစ်38ပါးရှိပါပြီယန္တမအဆုံးမှာကိုယ်တယ်ကိုရောကြီးတဲ့ဖြစ်နေရင်တော့အကျဉ်းဆုံးနဲ့နားလျောင်တင်ပေးပါရှင်ရမရတော့ဘူးเนาะအဲ့တော့အကျဉ်းဆုံးပြောအောင်เนาะအဲ့တော့ဒီတွေးတဲ့အခါမှာတတ္တပုဂ္ဂိုလ်ထင်တာကအဝိဇ္ဇာအောက်မှာရှိတယ်เนาะအထင်မဲ့စေဟုတ်တဲ့ဉာဏ်လုံးအေးလာအောင်ကြည်လာအောင်ပြေးတဲ့နေရာမှာဖတ်သားရရတာကိုရသူပြောရတယ်ဖတ်သားလှတာလည်းပဲအမေကိုချစ်ရတယ်ဖတ်သားဘောက်ကိုသူ့တဲ့အောင်မြင်တာဝေမြင်အောင်ရတယ်သူ့ရဲ့အောင်မြင်မှုကကိုယ့်အောင်မြင်မှုဖြစ်အောင်အမေကိုချစ်တတ်ရတယ်အဲ့ဒါကိုသိတဲ့လူလည်းဗမတ်ပါလာမှာဘူးအဲ့အားတွေများလာပြီဆိုရင်တကယ်အောင်မြင်လာတဲ့လူလည်းလေးပဲပြောရင်ယုံနေကြမရှိဘူးเนาะမင်းကဘုံပြောဘူးလေဘုံဒီလေးတရားဒီနည်းပဲသုံးတာပေါ့ရောက်တဲ့နေရာကသူ့ရင်ကိုယ်ရင်မခွဲခြားတော့ဘူးကုမ္ပဏီရောက်တဲ့ကုမ္ပဏီအိမ်ကြီးကကိုယ့်အိမ်ဖြစ်သွားတယ်စိတ်ကထားရတာเนาะအိမ်ပစ္စည်းကကိုယ့်ပစ္စည်းပဲမပြောင်းမပြေအောင်ရည်ရည်ကောင်းသိသိပြီးတကယ်ချစ်တတ်ရတယ်ပစ္စည်းကိုချစ်တတ်ရတာเนาะအိမ်ပြไอ้ไปเสียเนี่ยกุบมีบาตรุงงานกุบลงงานกุบหมดหมดทําไปแล้วตะเกียบอยู่อ่ะไอ้ไหนลงมาลูกบรรดาส่งมาเลยส่วนย้อนส่วนเนี่ยส่งมาพอป่ะนะเตยองเลยเว้ยจ้ะเนี่ยสิทธานี่ก็มาตะติเปล่าป่ะเนาะตรุงไม่ตั้วไหนเนี่ยอวยใหญ่ปิติอยู่อยู่ทาไปเลยอะเส้นเพียงเอาลงไปลูกสุขชะเลยเนี่ยปิสันไปกว่าแล้วบันดาดันสิทธาตาจะตอบพอเนี่ยปิติဖြစ်ป่ะอะล่ะกุบโตဖြစ်แท้นี่အဲ့လိုလုပ်တဲ့ပုဂ္ဂိုလ်ရဲ့ချမ်းသာကုန်ရတယ်။တပ္ပလီပဲစားတာ။သ
ူမအဦးကြီးမသွားရပဲလက်ရှင်နေရတာပြောပြီးဝန်တာပြီးသူပြေးတယ်ပြန်ဆန်ဆုချလို့စိတ်ကထားတကယ်ဟုတ်တယ်ဘို့ဘို့ပြောဦးလေဂျပန်ကအရန်ရှားပါတဲ့အခုတရားတဲ့ချိန်မှာဒေးတယောက်ကအရန်ချမ်းသာသွားတာမေတ္တာအဖြစ်အိန္ဒိယနေဆုချကြည့်မှာတစ်ထက်တစ်ပြားပဲစားတယ်အကုန်ပြေးတာတကားလို့ပြေးတာဘုရားစာယူတော့အနှစ်ကို၃ရက်မှသွားနေလို့ချမ်းသာပါတာမိတ်မြတ်မစားဘူးပျော်စေခြင်းလို့တို့တာဘူးအဲ့ချမ်းသာပါတယ်မေတ္တာဘူးဟုတ်ပါလားညနေတယ်နော်အဲ့တော့တတိပြောင်းသွားရင်ဖွာရပြောင်းသွားတယ်တတိပြန်ပါလေဒီမျိုးစေ့ကအမတားပြည့်စုံတော့ဝန်တဲ့မျိုးစေ့ဖြစ်တယ်ကိုယ်လည်းပြည့်စုံတဲ့လူတွေရတာဒါချမ်းသာတယ်လူလူလေးပဲဟုတ်ပါလားမေတ္တာကိုအခြေခံရတာနော်ကျန်တော့ပိတ်တာကိုပြောလိုက်နားတယ်လေ။ဒါဒီဝိသုလိယတခုလဲမလို့ဒီကစဉ်းစားမှကလေးနဲ့လေးနဲ့တာ။ဉာဏ်တားကြီးကတော်ရဲ့ပါတော့ဒီဘွားကလေးထင်ရှားပေါ်လာပိတ်တာခေါ်တယ်နော်။တန်နေလေးမျိုးရှိတယ်ပဋိတန်တည်းပဋိယတဖန်တန်နေဆွဲမိတာလေးမျိုးလေးကနေရှိတယ်။ရောဂါတို့နော်သုံးသက်တို့မလေးမျိုးပဲရှိတယ်။ဥမာမိတဲ့တန်တည်း။ကဲ့တည်ချက်တိကြည့်။ဥပါဇ္ဇဖြည့်ကြည့်တော့။နောက်ဘုန်းတော်တန်းရင်မှသာကျေးဇူးတင်စားပြီးကြီးထွားပိုက်ထဲမှာကြီးရတာအမျိုးနော်တိပြတဲ့ထဲမှာအကောင်ဖြစ်သွားတာဒါတမျိုးအနှိခေါ်တယ်နော်နောက်ဥပဒိမေခဏနေမှာဘွားကန်းနေအင်္ဂါလုံးပေါ်လာယမားတွေနဲ့တည်းပိတ်တယ်ငယ်တယ်အစားစားပဲကျုပ်မပိတ်တာဆိုတော့မွေပဲကင်လို့ရတယ်ဘွားနဲ့ပေါ်လာရှိတယ်တော့မှာသပီးမပိတ်တာကြီးအတကန်တယောက်ကတိတာထဲမှာကျိုးခတ်ကျိုးချီတာတိလိုက်တယ်အာနန္ဒာချုပ်ထားလို့ဘုရားအဲ့ကမြတ်သွားတော့ဘွားလိုပဲတော့ပျောက်သွားတာမရှိတော့ဥပ္ပဒိခေါ်တယ်နော်။ဝါနဲ့မူပိဒါရှိတယ်၊ခွဲပိဒါရှိတယ်၊အဲလူပိဒါလည်းရှိတယ်ပေါ့။လူပုံစံကြီးပဲတစ်ခင်းပေါ့။အဲတော့ဥထင်ပြရင်မြင်ရတယ်။အဲတော့ယဟန်တိုင်ဥထင်ပြ။သူလည်းပိုင်ဆိုင်မှုတွေရှိတာပဲနော်။ဒါပေမဲ့သူ့မှာယူလို့မရဘူးလေ။ဘာပိုင်လဲဆိုတော့ကျန်တော်အုပ်၊ကျန်တော်ကြီး။စားတဲ့တဲ့အတော်ကြီးပိုင်တာ။သူ့မှာကျူးစားတာမရလို့ပါတဲ့။ထဲဝင်သွား။အဲချိုးယူဖြန်းလို့ဆိုးလို့တဲ့တဲ့နေနေနေလေးအတော်ရဲ့ကြီးကလမ်းလို့ဖြစ်သွားတာသူ့ကိုထိုးဖို့လိုရတာကိုနာပတိလိုလို့ရှိရင်နာပတိဟာလူနဲ့ထိုးမိတာနဲ့ရင်းနဲ့ပူသွားရင်အပင်နဲ့ပုံပြောက်သွားတယ်ကလေးငယ်မရှိဘူးပြန်လာရရင်ရင်ရင်ကျိုးလာတာမရတော့ပါအကျိုးတရားခေါ်တယ်ဘယ်ပါလဲအဲ့ကတောင်းဆိုနေမရဘူးနော်အဲ့တော့အကြောင်းကံရှာတယ်ဒီမျိုးတွေပဲရှာတာဘလို့တွေးမှလဲဆိုတော့ပြီးတယ်ပါလားတဲ့ရဟန္တာပြင်းနေတာမျိုးကြည့်လိုက်တော့ပေါ့ချမ်းသာတဲ့တစ်ထည်ပြင်းနေကန်းတဲ့ဒါမှလို့အမျိုးတွေမလားလို့သိကန်းသူမထားဘူးလေမရှိတော့တာပေါ့ဒါတောင်းတော့အာအနမ်းမှလည်းပြေးကြရှိတယ်အတွေ့လေးကပထမအတွေ့လေးကတော့မေတ္တာပါလေဟောပြေးနိုင်ရင်ကျွန်မပြေးမယ်ပေါ့စိတ်ကူးလေးကူးစိတ်ကဖြတ်လိုက်တာတောင်းလာရှိရင်ခဏခဏလာတောင်းတဲ့ပြင်ပါမှာသိပြည့်စရာကောင်းတယ်တတလို့မလာတာအေးတယ်သူကရင်းနေပုံပြောချတယ်။ဟာရမယ်ဆိုရင်မျိုးလေးရပြောပြီးစိတ်ကြီးစင်းရင်းပြီးပြန်သွား။အိတ်ခံတဲ့အတိုင်းတန်ရလာ။ယူစီကိန်းပါ။ဟောပါလား။အမြင့်တော်တစ်ခါမှကလေးတစ်သိန်းရှိတယ်။သူကအဆန့်နဲ့မြောက်လာတာ။ကလေးတစ်သိန်းရဲ့တစ်ဆက်ကနေမြင့်တော်တစ်ခါဒီတူသလားဆိုတာဥပယကမတမ်းမှကြီးတော့အမြင့်တင်းငယ်တဲ့ဖြတ်ကင်းတဲ့ကာလတစ်ဆက်ကမသိသေးဘူး။ဒီကြည့်ဘူးဒီသက်ရှင်ဘုံတူကိုရှိတယ်တကယ်သိဘူးဘုရားတစ္ဆကံ28ဆပြောတာအစားလိုက်နေနော်ရက်ကတည်းကများသွားတာပြီးတန်မြန်တဲ့ဆံမြှောက်လာတယ်ဒီနေ့မရှိတဲ့သူတွေအစားထောင်းနဲ့ပြန်မြှောက်လာတာရောက်ပြီးတခါအမျိုးသားထဲမြှောက်လာတယ်ပြိမဲ့စတဲ့လူမပြေးပဲနေလို့ရပြောင်းပူအောင်ပြောလိုက်တဲ့အတိုင်းပြန်လာရမယ်စတဲ့မှာရင်းနဲ့ပူပြီးတော့ကြံနေတယ်ဆိုလို့ပြောတာအဲ့တိုင်းပြန်လာသာနဲ့ခံရဘာပေါ်လဲတကယ်ဖြစ်တာနော်တူတော့တူတက်တည်ပဲအပိုင်ဆိုင်တာကြတော့လို့ကြည့်ရတော့အပိုင်ပေးပြီးပြောနေဘူးအပိုင်ပေးပြီးတော့တက်တည်ပဲနော်ဒီနေ့ရန်တချောင်းကိုပကုန်းတန်းအဘိုးပေါ်အိမ်မှာစားဖို့ဒမဲရတာဈေးမှာချိုးပြီးတော့ဒူတာပြီးပြီကျန်တော့ပိုင်ရှင်ဖြစ်နေတယ်နော်လမ်းလျှောက်နေတဲ့အချိန်မှာနောက်ကကလေးပြားကလေးလေးချီးလို့လေးကစားနေတဲ့အချိန်ဖြစ်နေတယ်သူမြင်တော့မငြုတ်ထုံငိုတာပေါ့အင်ကိုတော့သူကြီးကအပူပန်းပန်းပြီးတော့ရောက်ကျောင်းသားပြောင်းကတ်လာတယ်။နောက်ကနေပြီးတော့နောင်ကြီးရဲ့တဲ့လေးကတိုင်းလို့ငိုနေပါတယ်ဗျာနည်းနည်းပေးပါလို့ပြောတော့မတော့ပေါ်မလာဘူးလား။ဒ
ဲ့ဆက်တွေ့တဲ့နေရာမှာမေတ္တာလေးပေါင်းတာကိုယ်ကိုချစ်တယ်ဟောဒါနဲ့စားရင်ပြောမှာတဲ့ဖတ်တာပြည့်စုံတယ်ပြောတာခံစားချက်ပေါ့ဒီပိုင်းလေးပြီးသူလောက်ပြန်ပြီးတော့သူကရည်တာတဲ့အဲ့ဒါပုံလေးပေါ်သဘောကြီးချာပြီးတော့ဆက်သွားလိုက်တာအဲ့ဒါလေးပဲလုပ်လိုက်တာအဲ့တော့ဘုန်းကြီးစဉ်းစားတာတပိုင်းနဲ့ကျန်တော့နေဆိုနေများတယ်လို့လို့ရတာလည်းပေါ့အဲ့တော့တိတိကျင်တာနော်တကယ်ဝင်စုံစမ်းကြည့်လိုက်တော့ဘုရားကပါပြီးတာအဲ့ဇောအကျင်နဲ့ရည်တာကိုပြန်တော့တက်ခါမှာကလေးကလေးရှိတာဟုတ်ပေါ့လားစိတ်အကျင်နဲ့စိတ်အကျင်ဇောရည်နဲ့ပါထားလိုက်တော့စိတ်အကျင်ကိုယူလိုက်နော်အဲ့မှာကအဲ့ဒီဇောကလည်းမေတ္တာနဲ့ရှင်တာဟောမေတ္တာနဲ့ရှင်တဲ့တက်တည်လေးခင်းဖို့ဟုတ်ပေါ့လားအဲ့မှာဇောကုဏ္ဏချင်းမှာပထမဇောအုပ်စုကဇောကုဏ္ဏချင်းရှိတယ်ကနော်ဘုရားဇောအုပ်စုကသိချက်တိုင်းမှာရှိတာမဟုတ်ဘူးအုပ်စုခေါ်ရမယ်အဲ့အုပ်စုတွေကမတည်ခင်အကျိုးပေးတာခုနှစ်ရဲ့ဘုရားလာခုနှစ်အကျိုးပေးမှာတတမဲဇောကဒုတိယဘုရားအလေဆုံးငတ်ကြာတတိယသဆက်ဆက်ဇောနောက်ပါတကတတမဲဇောအလေဆုံးဖြစ်တယ်ဒါတတမဲတတိယသင်းဆိုတော့ဘုရားပြည့်ကြည့်တော့နောက်ကြီးရဲ့ကလေးရဆိုင်လို့ကိုယ်ဒီပါလေညာနည်းနည်းပြပါဘုနောပေါ်မလာဘူးလားနောက်စိတ်ကသူ့ကိုချစ်တဲ့စိတ်ရဲ့လေးရရင်ပြောမှတွေးပြီးဝမ်းသာပြီးတော့ကတပ်ပြန်လေးချိုးပေးလိုက်တယ်လေးစားတာပုံပေါ်ပြောသွားတာပြောလိုက်တော့ဆက်ဆက်ကမှပြရဟုတ်လားအဲ့မှာအကြည့်လေးပြောပြတာအဲ့ဒီတသိန်းကိုတစ်ဆက်ကလေးစက်ရှိချင်းဆက်စားဆိုတာများမကောင်းလားတပ်ပြန်တစ်ခါပြန်ပြောပါထောင်နဲ့မြောက်တော့အစရည်များမှာမြတ်မသွားဘူးလားညာတာဘယ်လိုဖြစ်လဲဆိုတော့လှိုင်းလိုဖြစ်တာအဲကောလှိုင်းလိုလေပြန်ဝင်သွားတာမင်းလည်းအရာအကျိဖြစ်တာအမျိုးသားထက်မြောက်တော့ကျန်အမျိုးသားထက်မြောက်ကျန်မလို့သူကြီးမြောက်ပြီတော့အများကြီးဖြစ်မသွားဘူးလားအဲသူသွားရအိပ်ပါကဘာနဲ့ပြိတဲ့ကြည့်တော့ကျန်တော့ပိုင်အဲဒါမဲ့အဲ့ထက်မှာကွာတဲ့အမျိုးသားကမင်းကကြောကြီးပေးထားပြီးပြောတာဟုတ်သားရတာကိုကြောပေးပြီးတော့မြန်ပြောတဲ့ပြည်ဖြစ်တော့ကြောင့်နောက်ကြောပေးယူမှရမှာတဲ့နောက်ပြန်သွားစူးစားဆိုနောက်ပြန်စူးစားတော့ရပါတယ်ရှိရယူလို့မရဘူးအဲ့တော့ပူဆိုင်တဲ့ပြည်ကိုပြန်စားဟောပါလိုက်လားနည်းနည်းနော်အဲ့တော့တွေးသမျှတမျှအားလုံးကအားလုံးတတိမျိုးကြီးကျင်းနေတဲ့လက်ခံမလားအဓိကပဲကိုယ်တွေးတဲ့အတွေ့အကြုံတစ်ဖက်သားကိုတကယ်ရနိုင်ခြင်းနဲ့တကယ်ပြောနိုင်ခြင်းနဲ့တကယ်ပြောသွားတော့ဝမ်းသာတဲ့ပီတိဖြစ်ရင်တဲ့အမျိုးသားတွေကိုထက်မြောက်တယ်တယ်မလားအဲ့ဒါကိုအနေကတကယ်ကျင်းနေရလုံးကြီးတာကျင့်ညတာဖုံးလည်းပဲ20သူစမ်းကြီးတာကိုပြောတာတယ်မလားငွေရှားရင်ငွေနဲ့ပတ်သက်တာပတ်တာကြီးပြီးတော့သူအပ်တာကိုဒေကတာပုံပြီးဒေကတာဝမ်းသာပြီးငွေပေါ်လာတယ်အဖို့ဆံပြီးသားတော့ဓာတ်ပြုံလို့ပြောတာဟုတ်ပါလားအရင်ခက်ခဲတဲ့အခါဆိုရှင်အရင်ပူပါရင်ခုမှရှိတာဟုတ်ပြီဘုရားလုပ်မှုတာပြောပြခြင်းနဲ့နော်စိတ်တဲ့မလားမကန်းရေရွန်စိတ်တဲ့မှာသုံးခံတော့သွားမှလည်းဖြစ်နေကြတာတက်ကန်ထွက်တယ်ရတဲ့ပင်လေးချမ်းလေးဝင်းကြီးကိုထားကြတာဒီမကောင်းတော့ဒီလေးပေါင်းရတာပေါင်းရင်ပေါင်းရင်နဲ့သူကတက်တက်လာတာတော့တသိန်းကနေဒင်းကားလေးဖြစ်နာရီလောက်ဆိုရင်ခြံသိမ်းတော့မယ်အိမ်သိမ်းတော့မယ်ဆိုငိုရတာပေါ့နော်။အဖေကပြီးတော့ခေါ်ပြီးတော့ငါးသိမ်းပြီးဒီတော့မှငါးလုံးထပ်ပြီး။ဟောနေ့ကြောင်ပြောတာပြန်ပြေးတယ်မလို့အပြေးပြေးတာဆိုဝင်နေတာပေါ့နော်။အဲ့ဒါဖော်ခံစားကြည့်တာ။သိပြီပြောတာပေါ့နော်။အဲ့ဒါဆက်နေကြောအများကြီးပေါ့။အဲ့တော့အချိန်ချင်းနှုတ်ပိုင်းများတော့ဒီမှာအားတွေဝင်နေတာ။ဟောပေါ့လေ။အဲခုမှခက်တယ်ဆိုလို့ရှိရင်ခုမှတော့ချက်ချင်းပေါ်လာတော့That's what I have. မတောင်းမနဲ့ပြေပေါ်တာဟုတ်။တကယ်မတောင်းရပဲနေညွတ်လိုက်ရင်ဖြစ်သွားတာ။အဲ့ဒါဆိုအားသင်းတာပဲ။ဟောပါလား။နည်းနည်းနော်။ဒီဘိုးလေးတခါပြောမှရမယ်နော်။ဒီပကံပဲအဲပကံလေးပူပန်းကမိန်းသုံးတော်ဝေးတာ။ပူပန်းတောင်းတမ်းမှာကအဘဘဝင်းကောင်ကြီးရဲ့အထမအောင်ကြီးဘုရားသာရှိတယ်။အကြောင်းကြီးကြောင့်ဘုရားအမှထိတယ်လို့သူကထိတယ်ပြရတာ။အဖေကရောက်တော့အကလေးကမကန်နဲ့နီးနီးလေးပဲတဲ့မိန်းကလေးသွားကျင်တယ်ဘုရားဆိုတော့အဲဘုန်းကလို့အသားပြန်ကြည့်ရမကန်မပါဘူးလေဆိုဒီမှာအတိအကျယူပါလားလို့တော်လဲတော်ဆိုတော့အဖို့မရှိဘူးလို့ဘုန်းရဲ့ကမ္ဘာဘက်ပြတ်သားမှာပဲဘလောက်ကုန်လို့တောင်းတော့ကုန်ပဲရှိဘူးလေဆိုကလေးကဘုန်းပြောတော့လေတဲ့
အဲ့ဒီစီကိုဆွဲပေးရတယ်သူပဲမင်းပြန်ဆန်ခိုင်းတာအေးဟုတ်တော့ဟုတ်တာပဲလို့ရောင်မြစ်မှာတော့တတိတိရှိတာပဲငါဆွဲလိုက်ရင်လာလိုက်ရင်လို့တောင်းဆိုတာဝိဉ္ဇဉ်ဘလို့လာမှာလဲလို့ဒါပေမဲ့ဘုရားဟောတာကံမဆိုအစိမ့်တရားနော်ကံကျိုးပြီးစိတ်ကူးရင်ဆန်းကြတယ်ဆန်းကြည့်မယ်လေးသူကဆန်းတာလည်းမှတ်ဘူးဒီကပြန်ပြီးတော့တတိပြန်ပြီးတော့ဝိရဒီပြန်ပြီးတော့ဒီကဆန်းကြီးပြောင်းလာတာပေါ့နော်တကယ်အခက်အခဲရှိတာပြီးခဲ့တယ်ပြန်တွေးပြောရပြန်ပြီးတော့ပြန်စုကြည့်ရတာတဲ့ကနော်သူကလည်းပြန်တွေးအခက်အခဲလူကလည်းပြီးပြောပြန်တွေးပြီးတော့ပီတိပြန်ပြီးဆွဲရတာတိုင်းပြန်စုယူရတာပေါ့နော်အဲ့ဒါမှန်မှန်သစ္စာဆိုတာဒါကြောင့်မို့လို့ဘုရားရတဲ့ဒီနေ့ရရပါသူစုပေါင်းလိုက်တာပေါ့နော်အားအစရာတော့ကြတော့ကိုယ်လည်းမသိဘူးဘုရားဦးတွေရောက်လာတာကားနဲ့အဖြစ်သူ့မျိုးရမို့လို့အခုတော့မယ်ဆိုတက်နေတယ်သူကလားအပြန်သွားကြတော့ဣဒ္ဓတတောင်းပဲဖြစ်တယ်ဝိရဏတတောင်းထိုင်ခြင်းတိုင်းနဲ့ကြတဲ့င်းထားပြီးဘုရားကိုစစ်ဖို့ဟာဘဝပေးနေကြတတောင်းလို့လို့ဘုရားစီတတောင်းပေးတာဆိုတဲ့ဈာန်သိရှိပြီးဒီနေ့စားဖို့ရှိသေးတယ်ဒီနေ့ဒါသူ့မှာပြည့်ပြည့်စုံမရအောင်ရော့သမားဆိုတော့တတောင်းပဲပေးနေကြအဲ့ဒီပြည့်ပြောင်းပေးနေကြဆိုတော့ကိုတောင်းတာတတောင်းတတောင်းဝဲတကယ်ရအဲ့တော့မှကိုလည်းအံ့ဩရဟုတ်ပေါ့လားတကယ်ဖြစ်တာနည်းနည်းမလားကိုလုံးမှာဝရတာအဲ့တော့တွေးတဲ့အတွက်အရေးမကြီးဘူးလားအဖေအရှင်ကိုလည်းအတိုင်းပါတယ်ငါကလူကချစ်တယ်ဘုန်းကြီးလည်းသာဖရားလားတကယ်လားချစ်ဘုန်းကကြီးကိုကြီးတယ်ဖရားဘုံဖော်လို့ရှိရင်အသက်ဝင်ဖော်ရတယ်အပေါ်သေးလို့ထက်ထက်ပေါ်ပြစ်မှန်ပြန်ရင်ပေါ်လာလိမ့်မယ်နော်ပုံစံကြပုံတော်စင်တက်ပြတဲ့ပုံကိုတွေးထားတာအေးပြီးချစ်တာဝရတယ်မျက်စိမင်းနဲ့ခွန်းလိုက်ဘယ်တော့မှတင်းတင်းချာပေါ်ပြီးအတင့်ဝင်အောင်တွေးရတယ်။ပြီးတော့မှဘုရားကနေပေါင်းတကယ်ချက်လာပြီးဒီနေ့စိတ်ဝင်ပြေးရတာ။ဟုတ်ပေါ့လား။အဲအဲ့ဒါဆိုရင်အချိန်နဲ့မြောက်ပြီးတော့နဂါလူကချက်ပြီးပဲ။ဟုတ်ပေါ့လား။ကိုလုံးမကိုရမှာနော်။ဒါဖို့နီးပဲပြေးနေတာလမ်းပဲပြတ်နေတာ။မိဘလည်းအဲ့ဒိထား။မိဘတတ်ဖို့ကြီးရှိတယ်နော်။ကိုလုံးထားတာ။ပြန်လာကြည့်ပြီးတော့ငငယ်လုံးကလုံးလက်ချက်ထားပြီးမင်းကနာနေချိကပူရတယ်ပြီးတော့သူကြီးအောင်ပြရတယ်ပြည့်သွင်းနေတာအချိန်အဆနဲ့မြောက်ပြီးတော့ဟုတ်ပေါ့လားတကယ်လည်းပီတိဖြစ်ငကောလူကိုချစ်တော်လာတယ်အနာကတည်းကစိတ်ချရတယ်အဲ့လေနော်ဒါကတော့ဘုံတော့မကုန်မင်းနဲ့ရတာရှိသေးတယ်ဝိသကအကြောင်းမှတကယ်ကြီးလက်ဖြစ်ပါတာဘိမပောက်ပါတာမကုန်ဘူးဘာမှမကုန်ဘူးဖြစ်တာနော်ရှင်မကုန်နိုင်ရတဲ့ဒီလိုသိရတာဦးအိမ်မှာမိမကြီးကအမနာခံခံနေနေကြီးကြီးပြီးချမ်းသာတယ်အတွေ့အကြုံပေါ်လာနေတော့ဘယ်ကောင်းမှုလဲပြီးတော့မလျှောက်ပြရစင်းနဲ့မခါတော့မှလောက်တော့မှလျှောက်ပါမယ်တဲ့ကြည့်လို့ပုဗ္ဗံအကြောင်းကြီးဆောက်တော့ကြောင်းကြီးလက်ချပဲဖိတ်တာမျက်ပြန်မြင်နဲ့မနှောတွေးတာပဲလို့လာနော်မြင်တာတွေ့ပြီးမှရဟန်းတော်တွေကိုတကယ်ချစ်တာတဲ့တားကိုချစ်တာရဟန်းတော်တွေပြည့်စုံတာသူရကလို့ပြောတာပစ္စည်းတွေတကယ်ချစ်တယ်ကိုရကလို့ပြောမြဝန်နေတာလားကြောင်ကြီးကတော့ပြောရမယ်ဒီတဲ့တက်ပြီးပြောပါလားဟုတ်ပါလားတံမြန်လိုင်းအောင်ကိုရပါလားဒီလဲဒီဘောနဲ့ဘိမပေါက်ပါလားမကုံမင်းနေကိုရတာလည်းကားတော့မရဘူးနော်စိတ်ထားတံမြန်ရတာဟန်ဆောင်ချစ်တာရပါမလားဟန်ဆောင်ပြောလို့ရပါမလားတကယ်ချစ်တကယ်ပြောမှတကယ်ရတာသူကြည့်နော်တကယ်တမှုရတကယ်ချစ်ရတယ်ဟမ်မပါနဲ့ညာတော့ပြီတကယ်ကိုခံစားပြီးတကယ်ပြောပြီးတကယ်ချမ်းတယ်ဘောလည်းအပေါ်ရန်ဆိုအပေါ်ရန်လေးပဲချမ်းတာကျုပ်စီရှိတယ်ဘုရားကြီးတကယ်ချမ်းတယ်မဟုတ်ဘူးချမ်းတယ်တရားအဲမှာအပူတွေနဲ့အဲ့ဒါလည်းပြီးတော့ဟန်းအူတွေများယူတော့ယူပြီးတို့လို့ရှိရင်ကဘုံထဲမှာပုံကြီးဒီမှာရေးထားတဲ့တဲ့သိန်းတဲ့သိန်းနဲ့ခေါ်တော့ပြိမှတ်ပစံတော့မပေးတာဘောလားအကျညာရာများနေတယ်ပိဋိယနင်းနေတယ်ဒီအချိန်မှနဲ့ဘုရားထင်ကြီးအောင်လုပ်တာဆိုတော့ရတယ်အဲ့တိုင်းပဲမျိုးစီကဘုရားအတည်ကြီးအောင်လည်းရှိတယ်ဒါပေမဲ့ရင်ထဲမှာတကယ်မရှိဘူးဘုရားတကယ်မရှိဘူးဟန်ကဟန်မဲ့လာမှာပေါ့ဟောပါလားနဲ့လေတယ်နော်စိတ်ကတော့ကြိတ်ကြည့်တာမကြင်ညာဘူးပုံပုံကတော့အဲ့ပုံကလည်းတကယ်ရှိတယ်သူမသိဘူးတကယ်ချမ်းသာတယ်အများကြီးပဲဟောပါလားနဲ့လိုက်ပြီဒီကိစ္စကမျက်နှာလိုက်ပါမလားဘုရားကြိုးပြီးအမှန်ကိုဆိုင်တယ်ကြည့်ဘုရားသားနဲ့လေပြီနော်ဒါပေမဲ့အချိန်ကိုတန်မှုထားတာအချိန်နဲ့မျောရတာ။ဒါလည်းမလား။ညားပဲ။သူမသိအောင်တယောက်ချင်းရုပ်ရှင်ကြည့်ချိန်နေပေါ့။
ນາຍໂຕໃດລະຊິໄປໄດ້ດຽວອາສາຢູ່ແນ່ມາລະຍາເອລະອະພູດາຊ່ວຍຫາຫົບບໍ່ລະອະຊິນີ້ກ້ອງລະອາມັດຜິດບໍ່ລະບໍ່ຍິນຍານໄດ້ປີວ່າມາເທລະດີແລະທີເດບໍ່ຜິດບໍ່ຊິບໍ່ຈັ່ງແລະດີວ່າຈາກຈູ້ລະຈູ້ຊ້ານນາຜິດຊິນນາເດແມ່ອາຈານມືດີຫຍາລ້ວຍດີດາໂອຄຸລະຈະນາກະບ ્યો ບິນກະບ ્યો ດີຊ້ານຍິນແມ່ໄສດາအမိုက်တွေစိုက်ထားတယ်မြစ်တွေစိုက်ထားတယ်လူလိစားပါမလားဘာပေါ့လားကိုစိုက်တယ်မြင်ပြန်စားမှာပေါ့နားလည်တယ်နော်ဘာပေါ့လားအဲ့တော့အတွေ့အရင်မကြည့်ဘူးလားအချိန်ကိုတန်ဖိုးထားပါလို့ပြောရတာဒါတွေ့လိုက်တွေ့လိုက်အချိန်လေးပြန်မြောက်ကြည့်ရတယ်အော်ဒီမျိုးစီမကောင်းဘူးငါအတွက်အမြင်မတူထားမကောင်းဘူးဗီဒီမင်းညာမလို့ကိုကျင်းကြည့်ရတာနားလည်မလားဟိုရင်ရှိပါပြီနဲ့လမ်းမမင်းနေတော့ရတယ်ကိုတွေ့တာကိုစိတ်ကမြောက်ကြည့်လိုက်အတွေ့ရပါမျိုးစားတယ်ဘယံမလာတွေ့လိုက်တယ်ဘယေမယာရုပ်ရှင်ပေါ်တာလေးမြတ်တွေ့တယ်ဘာမှအနစ်တရားမရှိဘူးသက္ကသာပြောတာလည်းမပါဘူးဘန္တာလည်းမပါဘူးမရှိမချမ်းနဲ့ပြန့်နေနေခေါ်တာဥဒိစ္စခေါ်တယ်အဲ့မျိုးစီကြာသွားရင်အဲ့ဒါနဲ့ညှောက်ပြီးတော့ရှင်းမှာဘာမှမဖြစ်မလာဘူးဘယေမယာနဲ့ပြီးသွားမှာပဲဘယေနဲ့လည်းမရဘူးမရှိမချမ်းနဲ့ပြီးသွားမှာပဲဟုတ်တယ်မလားအပြီးပြီးပြီးအမိဘုံဖို့ပြီးဘုံဖို့ဝန္တာရာပြီးပြီးဖြစ်ဖျောက်နေခြင်းရတယ်နော်ญาติปွားมาบีเตียนายเนี่ยพุ่งนี่ผมพออูเปียวบีดีဖြစ်นี่ตะแกนาอาติญาติญาติมั้ยล่ะโหลงมาดูยามมาเนาะบ่บ่ล่ะญาติบีเนาะญาติล่ะอะล่ะท่านน่ะนั้นมีตาพยาบีเนี่ยปัญญานะครับมีบาเนี่ยตะเรียกเปียวบาดูเนาะระพูเนี่ยชีวิตที่ดีอย่างก็ได้ไส้ใต้ญาติพี่อ๋ออย่าชินไปผู้ที่ชอบไปเป็นแม่มาซ้วยเนี่ยก็ปิชิอ่ะဘာပေါ့လဲဝင်တင်မျိုးကိုပြပြန်ရတဲ့အမေစီးပြန်နေပုံစီးခဲ့ဝင်တင်တဲ့ကအမေပြန်နေတဲ့ပြည်ပြန်နေပြီးပုံအောင်လုပ်ဟဲ့လေမလားအင်းသားကြောင့်ပြည်ပြီးတော့တက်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 နဲ့တင်းတင်းချင်းချင်းပြောတက်တက်တက်ချမ်းချမ်းနေတော့ရောပြီးပြည်ပြီးဖြစ်နေတယ်တက်တာလေအိမ်တို့ကမရတော့ဘူးဟဲ့လေမလားဘုံကြီးပြင်းတယ်ဘာပေါ့လဲကိုလုံးမရဒီနေ့ကိုစိုက်တဲ့ပြင်ကိုပြန်စားအလွေအားလုံးဒီကိုရဲ့အနာဂတ်အမေလေးဖြစ်ကြပြီလားဟာဆန္ဒလည်းတက်တက်ပြီးတာနော်ဟိုနိဗ္ဗာန်လည်းမပါသေးဘူးဒီမျိုးတွေကရှိအနာဂတ်မှာဒီလေပြည့်စုံချမ်းသာကြီးတွေဉာဏ်နဲ့ပွင့်ကြီးတွေကြီးလန်းဟဲ့မလားသူများကမုန်းတဲ့စိတ်နဲ့အရင်ပြောမယ်ပုံခေါ်ထားတာငွေပဲပုံခေါ်မယ်ငွေဆိုတာအမိုက်ပဲစီငွေတွေပုံခေါ်မယ်ငွေမရလို့ပူနေမယ်ဆိုရင်သတိကောင်းမှာမလားဟာလမ်းကတွေငွေကြည့်မနေနဲ့အဲ့ဒါတွေကိုဖယ်လိုက်တော့မတွက်နဲ့ပုံဖော်ရင်တက္ကငွေတွေကိုအိမ်တွေအိုးတွေတိုက်ပြတာတွေကောင်းလို့မတွက်နဲ့အဲ့ဒါကြီးမကြည့်ဘူးအဲ့ဒါကြီးဝမ်းမမကောင်းဘူးတက်ရင်လည်းပြောတာကိုကြည့်ရမယ်အေးတယ်ပြင်းရတယ်ချစ်တဲ့စီတွေတွင်းရတယ်ဖျက်စီတွေတွင်းရတယ်နားလည်မလားအများချမ်းသာပြေပြွားတယ်အဲ့ဒါမျိုးထည့်တယ်ထည့်တယ်နော်ထည့်တယ်ကြွားကြည့်တယ်လို့ပြောတယ်တက်ပါမလားတက်ပြီနော်သူမှလည်းသူပြင်းရနော်ဟုတ်ပြီနေလိုက်ကြမှာဒီနေ့ဗန်းမန်းကိုပြင်းပြမယ်နော်ခဏထားအောင်ဒီကဲ့သို့ဘုရားရှင်ဟောကြားဆုံးမှာမူတဲ့အတိုင်းမကောင်းမှုရှာကောင်းမှုသာမကောင်းမှုအကုသိုလ်ဆိုတာကသိနေရင်တောင်မှမူလောင်တဲ့အနာဂတ်မှာဆင်းရဲတဲ့အမှုကြီးပဲနော်ဒါမကောင်းမှုလို့ခေါ်မယ်နော်အဲဒီလေအေးရဲ့အနာဂတ်မှာလည်းအေးချမ်းပြီးတော့ချမ်းသာပြီးကုသိုလ်ပေါ့ဒါအတွေ့အကြုံမကြည့်ဘူးလားဟုတ်ပြီလားတယောက်တည်းလည်းကျူးလာရမှာနော်အဲဖြူစင်နာလို့ပတ်နိုင်ဥပ္ပန္နပညာရရင်တော့ဣတိတအထုနေတယ်အဲ့ဒါနန်းဆောင်လေးရဲ့ကုသိုလ်တရားများသောကြောင့်ဉာဏ်နဲ့ပွင့်လန်းပြီးဉာဏ်နဲ့ချမ်းသာပြီးသာသောဝိပဿနာပညာနဲ့လန်းပြီးလို့ဣတိတာကုန်ခန်းကိုသိနေမှာကြောင့်ကုသိုလ်ဇာတိမလာခန္ဓာပြန်ပြီးနိုင်ကြပါစေသမောတတဗဇဝါ